มาเป็นสิ่งยาเป็นกลางฟังเนี่ยที่สิ่งยาบางสิกูสิ่งหนึ่งเปล่าจะมาฉันบางจะบางสิยิ่งลาวาเสียมากยิ่งลาวาเสียมากยิ่งมาเลสิยิ่งมาเลสิยิ่งมาเลสิปุยจะมาเจนี่กินลูบางสิปุยสิเนี่ยที่บางสิทีนี้เลยเป็นนิยามยังไม่รู้เลยส่วนจะมาสามีนั่นเป็นช่องเสียใช่ไหมเนาะสามีนั่นเป็นช่องเสียโอ้ไปเลยแต่งยกผ้าบุ้งผ้าจีนโอเคป่ะผ้าจีนบีบาลีโอเคโอเคผ้าจีนฮูดี้ส่วนที่บีบาลีเนาะงานกูได้ตลบมีผ้ารามยมเข้าคู่สบายเลยทีนี้จะมาจะมาเน้นอะไรกงลงเงียบๆเลยมาว่ามาจีนเจ้าโอ้จำไม่น่าเช่าเสติกไม่ชิวเช่าเสติกันเลยเช่าเสียที่เจ้าเนี่ยเลยเอ้ยฟังฟังนะโอเคเช่าเสียเสียอ๋อเป็นรูปยามเลยอ่ะยาเลยสิอามาสกรีนแชร์อะไรไลจีไลมาเลยอ๋อสกรีนอ๋อไม่แชร์แล้วลูกอือแชร์บอกว่าจู้อย่าจู้ซ่าลูกไม่อยากโอเคเลยโอเคสิยังมาลงเทมาเด้โอเคโอเคยังมาโอ้ยลงเทมาจริงแหละโอ้ยลงเทมาตรงไปเนาะโอเคโอเคว่าเนื้อเปลี่ยนจริงโอเคว่าจริงด้วยโอเคว่าแล้วกูทำสุดเลยสิก็ตั้งยกความท้าตัวให้เล่นเพียงยิ้มย้าสุดที่ยากไปเนาะก็ตั้งยกความท้าตัวให้เล่นเพียงยิ้มย้าสามีน่าเช่าเสียมาวะเนาะสามีน่าเช่าเสียมาปาวิสุโรก็ตั้งยกความท้าตัวให้เล่นเพียงยิ้มย้าสุดว่าเลยเมตต์เด็ดดีละเมตต์เด็ดเป็นรูปเดียวเมตต์เลยสุดเลยเนี่ยอากาศดีส่งไปทำสิ่งสุยาเลยเบื่ออากาศกูเพราะอะไรสุดเบื่ออากาศกูสู้โลบาดันดีลูกตัวเพราะเลยอันนี้เพราะลูกเสียตัวที่ฮาริอุปเชียดีละที่ไปกันอุปเชียดละเป็นรูปเดียวเท่สุดเนี่ยก็ตั้งยกอีกเจ้าหน้าที่ด้วยยาเฮเลนจีอยากกูอากาศอากาศหูแผ่นๆนั่งลงด้วยเส้นจันทร์ดีสุดเลยยกที่ปกติอ่ะก็ตั้งยกขวาท่าตัวเฮเลนจีอยากตัดเทียนชาปลาจ้ออีกสุดทำไมวะทำไมเราต้องเงียบเลยอ่ะก็ตั้งยกจีก็ตั้งยกสุดละอันรูปบ้านเสียงรูปบ้านเสียงมาเงียบเลยอ่ะก็ตั้งยกเนาะอันนี้ก็ตั้งยกทำไมเราขวามาขวาไหนขวาได้สักโอเคเนี่ยไม่กูขวาตัวเรามาห้องกูเลยนี่เนี่ยอยู่ก็ตั้งวัวอยู่นั่นเราไม่ตื่นไปเนี่ยนี่ละนี่เราไม่ตื่นไปเนี่ยนี่ละสักก็ตั้งวัวที่อยู่ไม่ใช่หรอเลยเฮ้ยเนี่ยไอ้ยักษ์กูไปลงคอเลยสุดเลยสิก็ตั้งอยู่ขวาท่าตัวเฮ้ยเนี่ยไอ้ยักษ์ตาตาปลาโรเจลูกคอเจ้าหลับเนาะไอ้บ้ามาไอ้เฮ้ยเนี่ยไอ้ยักษ์กูคอร่างก็แม่แม่ต้องยูเนี่ยคอเนี่ยก็ตีนกกาตีมากาตาแม่จิกเนาะกติโนกาติติกามาตะไอ้เนี่ยมาจ้ารู้กตินาเลยฉะละกตินากตินาสอกตายบ่เนาะองกาติมาสร้างควาบิบิสร้างอธิบดีองกาติมาควาควาท่าเลยสร้างอธิบดีติมาอากาตะอากาตะเนี่ยสไลไอ้รอไอ้ตรงคือปังเลยปังไหนก็กตินกกาติกามาตะสอกตินาสอกตายโยองกาติสอควาบิบิควาเจนเพียงปีซีดอทีมาสโลชินกางเกงหรือเปล่าอะไรครับความเจ็บเจ็บปีซีดอกางเกงใช่ไหมเนาะอันนั้นนับติดกางเกงกางเกงต้องมีอุปยาเราเองนับติดกางเกงกันตีนกกาตีมังกาตักทางการเลยอะไรสโลชินกูปาลีโรลีเนี่ยยามาโรลีเนี่ยตัวเอกอังโรดาเจ้าอะไรกันตีละกูว่า
ปาลีโลမျိုးချက်ရတာခတ်တယ်ဆ iam မရေဆိုမချက်နဲ့ဘာချက်မလဲကတန်းရုပ်ခွာချက်ဖြင့် PC တော့ကောင်းတယ်တခုရှိနော်ကောင်းတယ်၃မျိုးပြောမယ်တခုကကတန်းရုပ်ခွာချက်ဖြင့် PC တော့ကောင်းတယ်နောက်ကောင်းတယ်တမျိုးပြောမယ်ကတိနာဖုန်ထောကာတာကတိနာဖုန်ထောကာတာဆိုတာဘာလဲဆိုလို့ရှိရင်ဖုတ်ထဆိုတာကလေထိတွေ့တာမဟုတ်ဘူးလားဖုတ်ထဆိုတာထိတွေ့တာလေနော်အဲ့တော့ဖုတ်ထဆိုတာထိတွေ့တာဆိုတော့ကတိနာဆိုတာကတိုင်းကတိုင်းရုပ်ပြန့်နှံ့ထိတွေ့ရကောင်းတယ်နဲ့ဒုတိယကောင်းတယ်ဒုတိယကောင်းတယ်ကကတိုင်းရုပ်ပြန့်နှံ့ထိတွေ့ရကောင်းတယ်နှစ်ခုရှိပထမကောင်းတယ်ကကတိုင်းရုပ်ကြီးကိုခွာခြင်းဖြင့် PC တော့ကောင်းတယ်နောက်ကောင်းတယ်ကကတိုင်းရုပ်ပြန့်နှံ့ထိတွေ့ရကောင်းတယ်ဆိုပြီးတော့နှစ်မျိုးရပြီနောက်တတိယတစ်မျိုးကတိနာဝိဝိတောကာတာဝိဝိတောလေးကိုမြင်တာလိုက်ဝိဝိတောวิเวกตอဆိုတာဘာလဲဆိုရင်วิเวกတာเนี่ยวิกตะเนี่ยအတူတူပဲวิกตะဆိုတာကျင်းလာမလားဟင်วิกตะပစ္စည်းဆိုတာကျင်းလာเนาะဆိုတော့ကတိနာวิเวกตอกาตะဆိုတာကတိုင်းယုတ်ကျင်းဆက်ရကောင်းခင်ဆိုပြီးတော့ကောင်းခင်နာမည်ဒီကောင်းခင်မယ်เนาะကတိုင်းယုတ်ကိုခွာထားတဲ့ကောင်းခင်ကိုပဲကျွန်တော်တို့နာမည်3မျိုးနဲ့ခေါ်တယ်တဲ့ကတိုင်းယုတ်ခွာခြင်းဖြင့်ပြီးစီတော့ကောင်းခင်ဆိုတော့ပဂတိကောင်းခင်ကြီးမဟုတ်ဘူးကတိုင်းယုတ်ခွာခြင်းဖြင့်ပြီးစီတော့ကောင်းခင်တခုနောက်တစ်ခုကကြတော့ကတိုင်းယုတ်ပြတ်လန့်ထိတွေ့ရာကောင်းခင်နောက်တစ်ခုကကြတော့ကတိုင်းယုတ်ကင်းစိတ်ရာကောင်းခင်ဆိုပြီးတော့အဲ့ဒီကောင်းခင်ကိုပဲနာမည်၃မျိုးနဲ့ခေါ်တယ်သူ့ကိုလေမေးထားတဲ့ခုနှစ်လေးတွေက2003ရဲ့68အဲ့ဒါလေးကိုလည်းသူရှယ်ထားတဲ့ဟိုနည်းနဲ့မှလေစာရွက်လေးထဲမှာပါတယ်ဒီလားနော်မိတိကောင်းကင်ကိုဆိုလိုပါသည်အာကာသဒီအစုံအပိုင်းချမရှိဘူးဆိုရာဘယ်အာကာသကိုဆိုလိုပါသည်ဆိုတာတွေ့နေဒီလားအဲ့ဒီအပုံလေးလေအဲ့ဒါဆိုလို့ရှိရင်ဒီကောင်းကင်၃မျိုးကိုခေါ်တာဒါဒီဖြစ်ရပြီနော်ဒါပြီဆိုရင်အာကာသနမိတ်ကိုမြင်ပုံဥပမာလေးကိုတွေးရအောင်နော်အာကာသနမိတ်ကိုမြင်ပုံဥပမာဆိုပါလဲဆိုလို့ရှိရင်နဲ့အခုကျွန်တော်တို့အာကာသနမိတ်ကိုတင်ပြမလက်ခံပေးပါဦးနဲ့ဝင်လို့မရဝင်ထားတာလက်ပခံသေးလို့တဲ့တကယ်ကြီးတယောက်ကလက်ခံပေးပါဦးနဲ့ရသွားပြီရသွားပြီနော်အဲ့မှာအင်္ဂါသနမိတ်ကိုမြင်ပုံဥပမာလေးကိုပြတာကျမတို့အင်္ဂါသနမိတ်ကြီးဘယ်လိုမြင်ရတာလဲဆိုရင်နဲ့တကားပေါ့ဝအိုးမျက်နှာဝစတဲ့ကိုအနီရောက်အညိုရောက်စတဲ့ဖြင့်အထုအဝတ်ထုခုခုပဲဖုံးအုပ်အဲ့ဇင်မာပဲအဲ့ဒီအဝတ်ကကွာသွားတယ်အချောင်းတစ်ခုခုကြောင့်ပေါ့နော်ခွာချလိုက်တာပဲတစ်ဖြစ်လေတိုက်လိုက်တာပဲတစ်ဖြစ်ကွာသွားတယ်ကွာသွားတဲ့အခါမှာအနောက်မှာဘာပဲမြင်ရလဲဆိုတော့အိုးမျက်နှာဝသို့မဟုတ်တကားပေါ့ဘရင်းပေါ့ရဲ့မျက်နှာဝပဲမြင်နေရတယ်လို့အဲ့ဒါနဲ့တူတယ်ပထမဦးဆုံးကြည့်နေရတာကတိုင်းယုတ်ကြီးကတိုင်းယုတ်ကြီးကိုအခုခွာတယ်ဆိုတဲ့နည်းနဲ့နှလုံးမသွင်းမဲ့နဲ့နေလိုက်တဲ့အခါမှာအဲ့ဒီကတိုင်းယုတ်ကြီးကမရှိတော့ဘဲနဲ့အနောက်ကအာကာသဆိုတဲ့ကောင်းကင်ကြီးကိုပဲမြင်နေရတာကိုပဲအာကာသနမိတ်မြင်ဖို့လို့ခေါ်တာပေါ့နော်သူကဥပမာအားဖြင့်အကားပေါ့ဝအိုးမျက်နှာဝစသည်တို့ကိုအညိုရောင်အဝါရောင်အနည်းရောင်အဖြူရောင်ရှိသောအဝတ်ထည်တစ်ခုခုဖြင့်ဖုံးအုပ်၍ယင်းအဝတ်ထည်ကိုကြည့်နေစဉ်နေတိုက်သောကြောင့်ဖြစ်စေအခြားအကြောင်းတစ်ခုခုကြောင့်ဖြစ်စေအဝတ်ထည်သည်ရုပ်တရက်လွင့်စင်သွားရင်တကားပေါက်ပါအိုးမျက်နှာဝရဲ့ဟင်းလင်းပြင်နေရာကိုသာတွေ့နေရတယ်လို့ပဲတဲ့ထို့သူယောဂီပုဂ္ဂိုလ်သည်ရှေးခါကကတိုင်းဝန်းကိုဇံမျက်စိဖြင့်ရှုမြင်၍နေခဲ့ပြီးဇံမျက်စိဆိုတာတကယ်မျက်စိနဲ့မဟုတ်ဘဲနဲ့မနှောထွာတာဝတ်စမ်းနဲ့မြင်နေရတာဒီနည်းနော်ရှုမြင်၍နေခဲ့ပြီးအာကတော်အာကတော်ဟုစင်ချင်သောပရိဒတ်နှလုံးသွင်းမှုဖြင့်ထိုကတိုင်းနမိတ်ကိုရုပ်တရက်ဖယ်ရှားလိုက်သောအခါမြင်တားလိုက်ရုပ်တရက်ဖယ်ရှားလိုက်တော့ခိုင်အောင်မှာနှလုံးမသွင်းနဲ့ဘူးလို့ရှင်းလိုက်နော်နှလုံးမသွင်းတာနှလုံးမသွင်းတဲ့အခါမှာတဲ့ရှင်းလင်းဖြင့်အာကာသနမိတ်ကိုပဲမြင်နေရတယ်နားလည်လားဟင်သူ့ရဲ့အပေါက်တစ်ပေါက်မှာကျမတို့တွေကလကာလေးနဲ့ပိတ်ထားတယ်အဲ့ကလကာအချောင်းတစ်ခုခုကြောင့်လွင့်သွားတဲ့အခါမှာအပေါက်ကြီးပဲမြင်နေရတယ်အဲ့လိုပဲက
กระต่ายนั่นไม่จูชูเนี่ยยังกันกระต่ายนั่นไม่จูแล้วมาจูยังไงเดี๋ยวขาจ้าอ๋ออันนั้นก็อาการตายอยู่เลยเนี่ยนี่ไงเนี่ยคือนะไอ้หลุนเนี่ยจูเลยสุดที่รอคือขาละอาการตายนั่นไม่จูเนี่ยบอกอุปมาบอกเนาะนับแต่ค่ะอาการตาเนสายระนาสันชิปอบงส์อาการตาเนสายระนาสันเที่ยวปีบอกไอ้คุณน่ะก็อาการตาเนี่ยไม่จูเนี่ยบอกอุปมาเลยอยู่เลยจะมาแต่ยังเราปูจอบีบาลายโอ้กูเต็มแท้จ่อย่าล่ะย่าล่ะเข้ายาวอ่ะเข้าเลยนะท้องสีเนี่ยนะนิมโบอุปมาอุปมาอาเจตถาบาวะอุปมาวะสัตติโกอัญโญยอวายังอนียังอภิยังชื่อต่ออเวทเถะทุกข์ๆเพพ้องอุ่ยเยเวทเถะโกจี้ชุณีเซเลไดต้อจังဖြစ်สีอชาจังทุกข์ๆจังဖြစ်สีအဝဲထဲဒီရုပ်တရက်လွှဲဆင်သွားလျင်တကားပေါဝအိုမျက်နှာဝဤဟင်းလင်းမြေနေရာကိုသာတွေ့မြင်ရတဲ့ကဲ့သို့ထို့အတူယောဂီပုဂ္ဂိုလ်သည်ရှေးအခါကကတိုင်းဝန်းကိုဇံမျက်စိဖြင့်ရှုမြင်နေခဲ့ပြီးအာကာသောအာကာသောဟုဆင်ကျင်သောပရိကံနှလုံးသွင်းမှုဖြင့်ထိုကတိုင်းနမိတ်ကိုရုပ်တရက်ဖယ်ရှားလိုက်သောအခါဟင်းလင်းမြေအာကာသနမိတ်ကိုသာမြင်နေရသည်ဟုတ်ကဲ့ပါအဲရောမှာအကတနမိတ်ကိုယင်ဘုံဥပမာပြီးသွားလို့ရှင်အကတနိစယတနာစံဖြစ်ပေါ်ဘုံဆိုပြီးတော့တဲ့เนาะအကတနိစယတနာစံဖြစ်ယောဂီပုဂ္ဂိုလ်ဒီတဲ့ကတိုင်းရုပ်ခွာထားသောဟင်းလင်းပြင်ကောင်းကျင်ခုနတော့ကကောင်းကျင်ကြီးကတိနုကာတိမာကာတဆိုရယ်ကောင်းကျင်ကြီးကိုတဲ့အကတောကိုအဖန်ဖန်နှလုံးသွင်းမယ်จันซีเมอทุรุจันซีจินတို့ကိုပြုလုပ်နေရမည်ဆိုတော့အဲ့ဒီဟာကိုပဲจันซีနေရဲဆိုတာဝိကတ်တေเนาะဝိဇာရတွေနဲ့အทุรุจันซีจินကိုပြုလုပ်နေရမယ်ထို့အခါယောဂီပုဂ္ဂိုလ်အားနိဝရဏတွေကင်းကွာကုန်မယ်အမှတ်ရမှုတတိတိကောင်းစွာထင်ပေါ်လာတယ်ဘာကိုအမှတ်ရလာလဲဆိုတော့ကောင်းကင်နမိတ်လင်အာယုံရှိတော့ဒီကောင်းကင်နမိတ်ကြီးကိုပဲမြင်ပြီးတော့မှအဲ့ဟာပဲကောင်းစွာထင်ပေါ်လာမယ်ဥပ္ပဇာရတမာရီဖြင့်စိတ်ပြီးတည်ကြည်လာမယ်ယောဂီပုဂ္ဂိုလ်သည်ဆက်လက်၍ထိုဟင်းလင်းပြင်ကောင်းကင်နမိတ်ကိုပဲအဖန်ဖန်မှီဝဲခြင်းအကျင့်များစွာပြုလုပ်ခြင်းစင်ကြင်နှလုံးသွင်းခြင်းတို့ကိုပြုလုပ်ပြီးရှိတော်တဲ့ကတိုင်းရုပ်ကိုခွာထားသောဟင်းလင်းပြင်ကောင်းကင်နမိတ်အာယုံ၌အာဂါဒနိစယရဏစံစိတ်ကိုဖြစ်ပေါ်လာအခုမှအာဂါဒနိစယရဏစံစိတ်ဖြစ်ပေါ်လာတာဘုမကအတိကတိုင်းဝန်းကြီးနဲ့မြင်နေရတာအဲ့ဒီကတိုင်းဝန်းကြီးကိုခွာရင်းနဲ့သူကဒီကောင်းကင်နမိတ်လင်အာယုံရှိတော်ကတိုင်းဝန်းကြီးကခွာသွားတယ်ပေါ်သွားပြီးတော့မှအင်္ဂတနေဆိုင်ယရဏစံဖြစ်ပေါ်လာတယ်ဆိုတော့ကျမတို့အဲ့ဒီဝီထိလေးကိုတစ်ချက်လေးစဉ်းစားကြည့်အောင်နော်ဘဝင်ကသလနာဟုတ်လားပြီးဘဝင်ကူပစ္စေတဟုတ်လားဘဝင်ကသလနာပြီးရင်ဘဝင်ကူပစ္စေတပြီးသွားရင်မနောထွာတာဝဇံဟုတ်တယ်နော်ပြီးသွားရင်ပရိယံဥပဇာအနုလောဂုတ်ရပုဟုတ်လားအဲ့မှာprigan upaza anulo gotra pu ne ya le de pi twa yin zan chit me hou la ai ni ya ma di bet ka prigan upaza anulo gotra pu ne ya ma kama zo ri ma hou bu la yin maha ku do hou la maha ku do nyana tan pyo 4 ku shi me hou la 6 ku de ma le 6 ku de ma nya tan me twei ma bo zan ya kan ni chi chit ni le so nya tan 4 nya tan 4 de ma ma tomanata ne upikha ne 2 ku shi de no ไอ้เนี่ยมาอุปิกขาบาจังแล้วสอตู้หน่องมานาเมฌานอ่ะบาฌานแล้วဆိုရင်อากาตานิสายตนะฌานဆိုတာอุปิกขาเอกกะราဆိုဇန်အင်္ဂါ2ပါးပဲရှိတာဟုတ်လို့ဒီဘက်မှာရှိနေမဲ့ဘယ်နေอ่ะကာမဇောတဲ့ကပရိကံဥပ္ပစာအနုလုံကုထရပုပေပါရှိနေတဲ့မဟာကုတ္တညာနာတံပြေ4ခုထဲမှာอุปิกขาတစ်ခုပဲပါမယ်လို့သိထားရမယ်ဘာကြောင့်လဲဆိုရင်ဒီအောက်မှာမှတ်ချက်ရေးထားတယ်အာဂါဒာနိစာယရဏစံစိတ်ဖြစ်ပေါ်လာပုံကိုတဲ့ပထဝီကတိုင်းရူပဝဆရာဖြစ်ပေါ်လာပုံဝီထိစဉ်တိုင်းမှတ်ပါတဲ့ထူးခြားချက်ကတော့ပရိကံဥပဇာအနုလုံဂုတ်ရပုဟုသောကာမဝဆရာသော3ချိန်4ချိန်တို့သည်တဲ့ဘာနဲ့တွက်လဲဟုပိခာသဟကုံများတာဖြစ်ကြသည်နားလည်တယ်နော်နော်ဒီကြည့်ရတယ်ဆိုလို့ရှိရင်ဒီအင်္ဂတနိစာယရဏစံဖြစ်ပေါ်ပုံကိုလေကျမတို့လေမထွေထွေးရီဟလားမထွေထွေးရီကျမတို့ပူဇော်ပေးပါလားရှင်အင်္ဂတနိစာယရဏစံဖြစ်အင်္ဂတနိစာယရဏစံဖြစ်ပေါ်ပုံယောဂီပုဂ္ဂိုလ်သည်ကတိုင်းရုပ်ခွာထားသောဟင်းလင်းပြင်ကောင်းကင်ကို
อากาศอากาศหูอพยพมันนั่งลงตัวเองเจนซีเจนทุรุเจนซีเจนโอปิลล์เนียมีทว่าข้าอยากให้ปกอานิวรันโรดีเก่งกว่ากูอีอพยพยามุตติดีดีก้าวสัตย์เทมโบลาอีทุกภาษาราตมาดีเพียงสิ่งที่ตีจีมุชิลอยากให้ปกอดีสั่งเลยทว่าเฮลิมีก้าวเงินไม่กูเป็นอพยพมันมีไว้เจนเจมยาสับปิ้วเจนสิ่งนั้นลงตัวเองโอปิลล์ดีชิโตก็แต่ยกข้อท้าดูพี่เลี้ยงก้องเงินไม่อายุไหนอากาศนิสัยระนาสันสิทธิพี่บอกเลยมาเช่นอากาศนิสัยระนาสันสิพี่บอกเลยบงกูปัทวีก็แต่รูปาวสระสันพี่บอกเลยบงกูพี่บอกเลยบูวิธีปงสันแต่ไม่ยามีทุกอย่างเจ้ามาปริกันอุปสรรคหนุ่มลงกดระพูฟูโตกามากามาวสระสอตรงเจนเดจิโตดูไปขาดหากูมีอะไรพิจารณาโอเคว่าน่าเลยว่าเนาะแล้วสุดท้ายอังกาตานิสายเรนนั่นสิจิปองกูแต่ใจยังเนาะปาลีโรสุดาลุชินเนี่ยอันนี้ยังส่งปูโซไปเนาะไอ้ปาลีโรนี่ปูโซกงลงเลยปูโซไหนอังลูกแต่ที่พี่เนี่ยเต้นร้อยเนี่ยลีอันลูกหลุดตัดตัวเลยไหมสิล่ะตั้งป่าโตรูป่าเตียนนั้นตั้งมาเด็กมาการเรียนเนี่ยมันเจ๊เจ๊ตับป่าโตรูปะเตียนเนี่ยตมาติกมาเนาะตอนนี้มันเจ๊เลยยี่ท่าเลยน่ารู้ท่าเลยท่าเลยปติงกาเตียนเนี่ยอัดถิงกมาเนี่ยเชื่อสิเนี่ยมันติกาตับป่าโตรูปะเตียนเนี่ยอัดถิงกมาเนี่ยมันติกาปติงกาเตียนเนี่ยโอ้ sorry รูปะเตียนเนี่ยตมาติกมาปติงกาเตียนเนี่ยอัดถิงกมาน้าแต่ที่อาชีพก็น้าหน้าตาเตียนเนี่ยอามันติกาละเนาะไอ้รอเตียนโอ้ต้องดูไปเตียนต้องปัจจุบันรูปแบบเตียนมีเลือดทางไหลดูเดียวปฏิกาเตียนมีเลือดทางไหลแต่ที่อ่ะน้าหน้าตาเตียนตัวเนาะเตียนต้องมีตัวตัวนี้ตบตัวสุราเราขัดติงตัวสุราตัวขนาดเลือดทางไหลเนี่ยรูปแบบเตียนเนี่ยสมาติกมาตัวตมติกมาสว่าบาลีสอนลมยาวกาหรือเปล่าลมยาวเก๋ปฏิกันรู้ว่าเตียนอะไรลมยาวเช่นจังปฏิกันเตียนอะไรอัตถิกมาสุราชกอัตถิกมาสุชกปฏิกันเตียนอะไรชกเช่นจังนานัตตาเตียนเนี่ยอามันติกาลาสานานัตตาเตียนอะไรกูอามันติกาลาสว่านั่งลงมาตัวเองเช่นจังปีมาบางคนนั่งลงด้วยนี่เดี๋ยวเลยสิอันนั้นดออากาศดอติที่สุดเลยสิดอโอ้ชิมาโรนั่งลงมาด้วยบูนั่นนั่นตัดเนี่ยนั่งลงมาด้วยบูบางคนนั่งลงด้วยนี่เลยสิอันนั้นดออากาศดอนั่งลงด้วยนี่เดี๋ยวลูกเจ้าจะน่าพอเนาะอันนั้นดออากาศดอติอากาศนี่สายเดินเนี่ยอุปัตตันเป็นสัตว์วิหารจีสัตว์แล้วนักสงสารจังเลยอ่ะอากาศนี่สายเดินนั่นสันตุยาวยี่นี่อุปัตตันเป็นสัตว์ยาวยี่วิหารจีนี่เนาะไอ้ใจเวรีดังสุดเลยเปลี่ยนเปลี่ยนปูโซจริงไหมแต่ป่าโตรูปแบบเตียนเนี่ยแต่มาเด็กกมาเช็คปฏิกันเตียนเนี่ยอัดถึงกมาเช็คนานาตาเตียนเนี่ยอามันติดการาสเวทีต้องเช่นเลยเวอันนั้นโตอากาศโตจีอากาศนิสัยเรนเนี่ยอุปัตติเป็นสามวิธีดังนี้อาจจะสอบยากโอเคเลยปาลีโรนี่อันนี้มามาที่ฮะพาหุบย้อนนานเลยสอบอากาศนิสัยเรน่าเซนส์เปลือกหาเลยบารีกูจ้องลงพี่มายาวตัวยาละเลยลูกพี่ชินเดปาลีไปเลยเนาะไอ้ก็สัตว์ตั้งป่าต้อลีกูตัวขัดติงต้องชินอย่างอาพินหรือเทไลเองรูปะเตียนเนี่ยตมาติกมาเรนเบติกเลยรถมันใจเนี่ยรูปะเตียนรูปะเซนไอพิจตอนเดไม่จูบูนอนยาวชินจ้าเอ๊ะตัวเอ็ดเดลูทำไมดีนักการเมืองเนี่ยปฏิกันเตียนเนี่ยอัตถิงกมาสราวเปลี่ยนพื้นเนี่ยเนื้อสิ่งเนี่ยเส้นสาดีโรยที่กันเช่นจังพิจโตเตียนโรยชกเช่นจังปฏิกันเตียนส่วนเนื้อสิ่งเนี่ยเส้นเนี่ยที่ไรด่าน้าเนี่ยแต่เนี่ยที่ไรด่าเนาะน้าเนี่ยแต่เนี่ยที่แม่เนี่ยลงเนี่ยเด็กพี่ไอ้ขาตะเข้าเนี่ยน้าเนี่ยที่แม่ไอ้บาเบ้ที่ไอ้ที่ไรแต่หางกูเบ้ปฏิกันเตียนลูกคนหางกูเชียบบ่เนี่ยสิน้าน้าช้างโก้สวยงามหุ่นสิไหมอันนี้งามหุ่นอ่ะพี่เอ๋สั่งยังสั่งยังอายุเนี่ยที่ไรเองปฏิกันเลยคอยอันนี้ปฏิกันเตียนเนี่ยเดี๋ยวชกเช่นจ้าอัดเช่นกมาสว่าชกเช่นจ้าหนึ่งแปดตรงเชียงกะนานัตตาสว่านานัตตาสว่ามิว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 สว่านานัตตาเลยคอยอันมิวมิวต้องเตียนเลย
อายุตรงไหนจุดตอนเตยารู้ก็อามันนาฬิกาน่ะลองมาตัวเองเช่นจังสุดเลยนี่มาตัวอ่ะปีบีน่าอุปไปตีอารู้อันนั้นดอกอากาศโตสว่าอ่ะสองมือสีดองกางเกงหูที่สุดเลยสกัดลงเลยน่าลองตัวเองเลยเออเสียอ่ะหูน่าลองมาตัวเองเลยสิล่ะเสียนานาตาเตยารู้น่าลองมาตัวเองกูสุดหรออันนั้นก็นั่นดอกอากาศโตเลยว่าน่าลองตัวเองไปรอมาเลยอากาศด้านในสายเดินเนี่ยอุปันเต็มไปซะวิหารดูอย่างเนาะอะไรสูตรเช่นถ้าพ่อว่าสามพันกิโลเอากระตงตัวพ่อว่าปารีไปเลยเอากระตงตัวพันสามพันไรกันเนาะไอ้หลอดตัวนี้นักเท่าเนี่ยนักคู่เนี่ยมาไม่พอเลยจะคุ้มไม่ทันปฏิกาเตียนยาเร่เป็ดช่างไหนบางก็เป็ดจังกูยากเลยหลุดตัวไม่ได้ละปฏิกาเตียนยาเร่เป็ดช่างไหนบางก็จะเอามาเราปฏิกาเตียนยาบางอย่างปามาบ่เลยกูดีไฟเดียวจีเจ้าเช่นปฏิกาเตียนยาสุรดูที่อาจารย์เลยบ่เขาเดี๋ยวมันละดูที่อาจารย์เลยปฏิกาเตียนเนี่ยอาจารย์ก็มาหลุดเดี๋ยวมันละอ๋อปฏิกาเตียนยาเร่ชกลุ่ยเป็ดจังกูยากเลยส่วนอังกาตาเนสันยานาสังโกยาบาดีหลุดเชื่อไปเลยเนาะนักท่องเนี่ยนักคุณเนี่ยไอ้เราเล่าเกลี่ยตีเหรองานมาเล่าอย่างตีละเนาะสระยันสิ่งที่ดีบักกะหาเนี่ยนักวิจารณ์ที่ว่ายันจะเสียมันยาวที่ไปงานเลยมีเลยอาจารย์มูลูที่ไปเกลี่ยเลยจัดทำมาปนปีอังกาตาเนสันยานาสานักกะถาพุ่งสระคุณอารมณ์ว่าตาเรือตะคุตะลงจริงสิจะแจ่มดีเช่นเราคุณอาตาตอสเลยสกัดลงเลยว่าเยาวชนขึ้นเลยตั้งแต่ตอสว่าพาเลยตั้งแต่ตอสว่าขัดเต็นต์ตอเชียร์อาเชียร์ว่าช่วยแม่ลงส่งกูตุลดีสว่าพาจะคู่มาไม่จังเก็บรูปเยอะละขัดเต็นต์ตอเชียร์อาเชียร์เนาะช่วยแม่ลงส่งกูตั้งแต่ตอหลุดคอเลยสุดยอดมาไอ้ยอมมาตั้งแต่ตอสว่ารูปแบบเดียร์เนี่ยเนี่ยกายาโอ้ตั้งแต่ตอสว่าช่วยแม่ลงส่งกูตอรูปปัญญานั้นสรพาเลยหลุดออกขึ้นပြောတော့ねรูปปัญญานั้นตมติกมาဖွင့်တယ်ဆိုတော့ตมติกมาလေးကိုခဏထားလိုက်အောင်รูปปัญญาကိုအရင်ဦးဆုံးသူရှင်းမယ်เนาะรูปปัญญานั้นตมติกมามารูปปัญญาပုတ်ရဲ့အဖွင့်ဆိုรูปเนี่ยปัญญาနှစ်ခုခွဲကြည့်လိုက်ปัญญาဆိုတာမှတ်သားတာဟုတ်တယ်เนาะปัญญาဆိုတာမှတ်သားတာဆိုတော့ปัญญาလေးကိုဖွဲ့လိုက်အဲ့ဒီรูปကိုနှစ်ပိုင်းခွဲလိုက်รูปเอาน่ะไปคว่ําบาเนี่ยบาเนี่ยคว่ําแล้วสู้ยินตีนญาโกกองตัดอยู่ห่อรอมูทาดอสว่าตีนญาเลโอบาเนี่ยอธิษฐานคว่ําไปรูปเอา2မျိုးคว่ําบาแล้วสู้ยินนัมเบอร์1ก็รูปาวัสระซันโตติแล้วก็รูปาวัสระซันเนาะรูปเอา2မျိုးคว่ําไป1ก็รูปาวัสระซันนอกตะคู่ก็จ้ะรอไอ้ซันเนี่ยอายุนี่อะห่าโกเว้ยเด้รูปตีนญาโลဆိုတော့ရှင်းတယ်เนาะဘာနဲ့ဘာနဲ့ရူပဝဆရဇံရဲ့အတ္တိဇံရဲ့အာယုံเนาะအဲ့ဒီဇံရဲ့အာယုံရဲ့ကိုအဲ့ဒါကိုရူပတင်ညာလို့ခေါ်တယ်လို့သူပြောမှန်ဤတဲ့အောက်ကဒါအပေါ်ကစကလုံးလေးကိုသူပြန်ပြီးတော့မှဒါဒီစကလုံးကမှန်ပါတယ်ဆိုတဲ့အကြောင်းကိုပြန်ပြီးတော့မှအထက်တန်ဆရာကြီးကဖွင့်ထားတာရူပီရူပဏိပတ္တိรูปีย่อมสิทอดูที่วารูปัสันสิทอดูที่รูปานี่กระทั้งยุคตัวกูปัตติชุญญ์อิญัสสิชุบตัวมาสรุปรูปะย่อมสิทอดูรุติสร่าโอเผ่ไล่มั้ยรูปัสันสิทอดูที่รูปสันโหสิနေတဲ့သူรูปสันဝင်စားနေတဲ့သူဟာတဲ့กระทั้งยุคတွေကိုชุญญ์နေဟုတ်တာဘောรูปสันကိုကြီးလိုက်လေပထမစံကလေးဟိုကသူကဘာကိုชุญญ์နေရတာလဲသူကလေပထဝီကတိုင်းဆိုပါတော့เนาะပထဝီကတိုင်းဝန်းကိုရှုနေရတာမလားပထဝီကတိုင်းဝန်းကိုပဲသူအာယုံထဲမှာရှိနေတယ်အတ္တကိုပဲရူပဇံရှိတော်သူသည်ကတိုင်းရုပ်တို့ကိုရှုမြင်ဤဆိုတော့ဒေသနာစကားကိုထောက်ဆ၍ရူပဝဆရဇံတို့ကိုရူပလို့ဆိုလိုက်တာရူပကိုအတိတ်ပဲဖွင့်နေရเนาะဇံကိုရူပလို့ခေါ်တယ်ဆိုတော့ရူပဝဆရဇံကိုရူပလို့ခေါ်တယ်ဆိုတာဒီစာကြောင်းလေး ਨੇ အတိတ်ပဲဖွင့်နေနောက်တစ်ခါသူရဲ့အာယုံဆိုတာကိုခိုဘက်ကစာမျက်နှာ63လေးမှာကြည့်မယ်။ဗဟိတရူပာနိပတ္တိသုဝနာဒုဗ္ဗန္နာနိဗဟိတအပ္ပ၌ဖြစ်ကုန်သောသုဝနာဒုဗ္ဗန္နာနိကောင်းသောအစဉ်မကောင်းသောအစဉ်ရှိကုန်သောရူပာနိကတိုင်းရုပ်တို့ကိုပတ္တိရှုမြင်ဤဟုသောဒေသနာစကားကိုထောက်ဆပြီးတော့မှာတဲ့ရူပဝဆရဇံရဲ့အာယုံဖြစ်သောကတိုင်းရုပ်တွေကိုရူပဟုခေါ်ဆိုရခြင်းဖြစ်ပါသည်တဲ့ဆိုတော့ပထမကဒီမှာဇံဟာသူ့ရဲ့
รูปาลูกคอเลยสันสว่าบาพี่หลูรูปาลูกคอเลยก็ตายอยู่ที่โอ้แบบตูเนียได้ไปจังอะเรารูปาลูกคอเลยสันกูนอกจากว่าจ้ะรออะไรสุโลชินรูปาวสระสันอายงผิดต่อกระต้ายยุคไอ้กระต้ายยุคกูเนี่ยเว้ยเนี่ยรูปาลูกสุเลยสุบิโอมารูปายะรูปาวสระสันเนี่ยโทสันเนี่ยอายงกระต้ายยุคโตกูอะยากောက်ยาสุบิโอเนาะยาอะไรรู้นี่ပြောထားတာပေါ့ဒါဆိုလို့ရှိရင်စဉ်းစားကြည့်လိုက်ရူပတင်ညာနန်းဆိုတာတင်ညာဆိုတာကတင်ညာကိုခေါင်းတိုက်ပြီးဟောတော့မူထားတော့ရူပယပထမဇန်ဖွင့်မယ်နောက်တစ်ခုကအဲ့ဒီဇန်ရဲ့အာယံဟုတ်ပြီနော်အဲ့ဒါလေးရသွားပြီဆိုလို့ရှိရင်ဒီဘက်ကစာမျက်နှာ63ကိုကြွားမယ်ရူပေတင်ညာရူပတင်ညာဟောဒါကလွယ်လွယ်လေးရူပေရုပ်နိုင်တင်ညာဖြစ်တော့တင်ညာဒီရူပတင်ညာရူပတင်ညာမြည်ဤဆိုတော့ဝဆနထနဲ့အညီတဲ့တင်ညာကိုခေါင်တက်၍ဟောထားသောရူပဝဆရဇံကိုရူပတင်ညာကိုခေါ်ခြင်းဖြစ်သည်အတူတူပဲခုနစကလုံးကိုပြန်ရေးပေးထားတာเนาะရူပဝဆရဇံကိုပဲရူပတင်ညာကိုခေါ်ခြင်းဖြစ်သည်တဲ့ဤနည်းရာရူပတင်ညာရဲ့အရာောက်မှာရူပဝဆရဇံဖြစ်တယ်အမေเนาะနောက်တစ်ခါရူပံအတ္တတင်ညာတိရူပတင်ညာတဲ့အတ္တထိုအာယုံအာရူပံကတ္တောတင်ညာအမည်တင်ညာတို့အထိရှိဣတိထို့ကြောင့်ရူပတင်ညာရူပတင်ညာမြည်ဟူသောဝဆနထနှင့်မြည်ရူပဝဆရဇံအာယုံဖြစ်သောကတိုင်းရုပ်ဟူသောအမည်တင်ညာကိုရူပတင်ညာကိုခေါ်ခြင်းဖြစ်သည်ဆိုတော့အပေါ်ဆံပိုက်လေးမှာရူပဝဆရဇံကိုလို့မြင်တာလိုက်ရူပဝဆရဇံကိုအောက်ကစာကြောင်းမှာကြတော့ရူပဝဆရဇံရဲ့အာယုံဖြစ်သောကတိုင်းရုပ်မယ်နော်အဲ့ဒါဆိုလို့ရှိရင်ဒါကပထမစာကြောင်းကိုပဲပြန်ချဲ့ပြီးတော့မှပြောနေတာအခုကျမတို့သိရမှာရှင်းရှင်းလေးရူပတင်ညာနံဆိုတာဘာလဲတင်ညာရတင်ညာပဲယူရူပရနှစ်မျိုးောက်မယ်ဇန်နဲ့အာယုံဒါပဲရူပဝဆဇန်ရဲ့သူ့ရဲ့အာယုံဆိုတဲ့အတိုင်းယူကြည့်ရင်အတ္တကိုပဲရူပတင်ညာလို့ခေါ်ပါတယ်လို့ပြောလိုက်အဲ့ဒါကိုမှတမတ်တိတ်ကမာတယ်အဲ့ဒီရတယ်နော်သားရည်အများကြီးရှင်းထားပြီမဲ့အတိတ်ပဲကရှင်းရှင်းလေးသိလားလွယ်လွယ်ပြောရင်ရူပတင်ညာမှာတင်ညာဆိုတာတင်ညာပဲရူပရနှစ်မျိုးောက်မယ်ဇန်နဲ့အဲ့ဒီဇန်ရဲ့အာယုံဒါပဲနော်အဲ့ပါမှာအဲ့ဒီဇန်နဲ့ဇန်ရဲ့အာယုံကိုတမတိတ်ကမာဆိုတာလွန်မြောက်တယ်ဆိုတာဘာကိုပြောတာလဲဝိရာဂဆက်ဆုပ်ခြင်းကြောင့်និရောဓထုတ်စေခြင်းကြောင့်ဆိုတစ်ချက်နဲ့သူကလွန်မြောက်တာဘာဖြစ်လို့လဲဆိုတော့ကျမတို့ကအခုဒီကတိုင်းရူပဇံနဲ့အရူပဇံကိုတက်ချင်တာလေအရူပဇံကိုတက်ချင်လဲဆိုတော့ဒီယုတ်ကြီးကိုဆက်ဆုပ်ပြီလေဆက်ဆုပ်တယ်ဆိုတဲ့အခါကျတော့ဘာဖြစ်လဲဆိုလို့ရှင်အတ္တယုတ်ကြီးကိုဝိရာဂဆက်ဆုပ်မယ်និရောဓချုပ်စေမယ်မလို့ခြင်းတော့ဓာယုတ်ကြီးကိုဟုတ်တယ်မလားမလို့ခြင်းတော့တဲ့အတွက်ကြောင့်ဒါကြောင့်မလို့အစရေရဒီကတိုင်းယုတ်ကြီးကိုတော့မှပဲသူ့ရဲ့ခင်းနဲ့ကရဇာယုတ်နဲ့နှိုင်းလိုက်တယ်လေကရဇာယုတ်ကြီးဆိုတာကတုတ်မိမရဲ့တုတ်သွေးကြောင့်ဖြစ်သောယုတ်ကြီးအဲ့ဒီယုတ်ကြီးနဲ့တူနေလို့ကတိုင်းယုတ်ကိုတော့ကျမတို့ခွာခြင်းတာဟုတ်တယ်မလားအဲ့ဒီလားအဲ့ဒါကြောင့်မို့လို့ဒီလွန်မြောက်ခြင်းကြောင့်ဆိုတာကခုနကယုတ်ကြီးကိုနံပါတ်1ဝိဒါကဆက်ဆုံးခြင်းကြောင့်និရောဓချုပ်စေခြင်းကြောင့်အတ္တကိုပဲသမတိတ်ကမာလို့ခေါ်တယ်ဆိုတော့ပထမအဦးဆုံးအကြောင်းဖြစ်တဲ့တပ္ပတောရူပတင်ညာနံသမတိတ်ကမာဆိုတာရှင်းသွားပြီတပ္ပတောလုံးစုံသောနော်ရူပတင်ညာနံဆိုတဲ့အခါမှာတင်ညာရတော့တင်ညာရူပရတော့ဇန်နဲ့အာယုံကိုကောက်တယ်အဲ့ဒီနှစ်ခုစလုံးကိုတဲ့သမတိတ်ကမှာကျော်လွန်နေလွန်မြောက်ခြင်းကြောင့်လွန်မြောက်တယ်ဆိုတာဘလို့လွန်မြောက်တာလဲဆက်ဆုပ်ပြီးတော့လွန်မြောက်တာချုပ်ပြီးတော့ကိုလွန်မြောက်တာမလို့ခြင်းတော့တာဒီယုတ်ကြီးကိုလေအဲအဲ့ဒီနည်းနဲ့နံပါတ်1ကလေးကပြီးသွားပြီတပ္ပတောရူပတင်ညာနံသမတိတ်ကမှာကြာလာရင်အဲ့ဒီဟာလေးကိုကျမတို့ဘယ်သူကပူဇော်ပေးရမလဲဆိုလို့ရှင်ရူပတင်ညာနံပုတ်အဖွင့်ဆိုရဲအပေါ်စာချောင်းလေးပဲနော်၃ချောင်းလေးပဲအဲ့ဒီ၃ချောင်းလေးပဲကိုလေဟိုဟိုမတက်တက်မော်မတက်တက်မော်ပူဇော်ပေးပါနော်ဒါလိုင်းဟုတ်ပါရှာမရပါဘူးဟုတ်ပါရှာမရပါဘူးဒါပါရူပတင်ညာနံသမတိတ်ကမအဖွင့်ဟုတ်လားရှာမဟုတ်ပါဟုတ်ပါရူပတင်ညာနံပုတ်တင်ညာနံပုတ်တင်ညာကိုခေါင်းတက်၍ဟောတော်မူထားသောရူပဝဆရဇံတို့သည်၎င်းထိုရူပဝဆရဇံတို့ဤအာယုံတို့သည်၎င်းရူပတင်ညာမိပါသည်ဆက်ဖတ်အောင်လားဆရာမမကြားပါဘူးဆရာမအတမ်းမကြားရတော့ဆရာ
ช่ไหมมาจ้าบ่าวสิเสียมาแต่เปี่ยวกว่าเลยมาจ้าเราบ่าวเชี่ยหันและหันให้เดียวมาเสียมามาจ้าบ่าวเสียมาเสียมามาจีอยู่สาวจีกะกูแต่เลยเสียมามาจ้าเราทีนี้เสียมาแต่เนี่ยกูไม่จ้าอ่ะแต่ไปด้วยอาจารย์มาจ้าเราเสียมาบ่กันเนเน่หูเน่หูเสียมาแต่ไม่จ้าอย่าวุชินเนี่ยตีเลยเสียมาตีเลยเล่นนี่เลยจ้าเลยเสียมาเสียมาคุณอาปงมาไม่เสียมาปงอ่ะคุณอาไม่ไปทาร์ปงด้วยไรเดอเสียมาฟงอ่ะไม่ไปตัวละไม่ติวเสียมาเดียวเดียวไม่ได้มีแล้วเนาะคงเสียมาฟงอ่ะไปตัวละเสียมาไม่มีละเสียมาเสียมาเสียมาอายาบายาเตียนนี่ละเสียมาอายาบายาเตียนนี่ละเสี่ยม้ายกเลยไม่ถูกหรอกเสี่ยม้าเสี่ยม้าปู่มันไม่ได้เสี่ยม้าไม่ได้แต่ไม่จ้าตัวสักคนมาเสี่ยม้าปู่มาเปี่ยวตัวดิกูก็เปี่ยวตัวดิมีนี่อะไรมันมีนี่อะไรมีอะไรเสี่ยม้าเราเปี่ยวตัวดิมาเปี่ยวเปล่ามีอะไรตีเนรุมาล่ะตีนารมุขเสี่ยม้าเล่าเนี่ยเสี่ยม้าเล่าเนี่ยอ๋อใช่เขาเปี่ยวขนาดนี้ขนาดนี้เขาเปี่ยวตัวดิคุณน่ะเสี่ยม้าฟงมาด้วยล่ะไม่ไปถ่าราปอล่ะที่มาเสี่ยม้าตั้วไข่มีล่ะไม่ติดอ่ะล่ะบลูပြောอ่ะมะเนี่ยเนาะไม่เคยเจอหลายอย่างเลยไม่เคยเจอเลยเออตื่นๆอะตันถั่วล่ะพี่เดี๋ยวว่าสายี้ป่ะมั้ยทีสายี้ถ่องป่ะมั้ยล่ะไม่ติดเอ๊ะไอ้หนูป่ะเสี่ยม้าฟงเปลี่ยนสิทธิ์มายามมาคุณน่ะเสี่ยม้าฟงมาไม่ไปถ่าได้ปုံนี้ป่อลาตะเช็ดตุ่ยไล่ไปพี่รออตันเปี่ยวว่ะเลยล็อกดาวน์เนี่ยล็อกดาวน์เนี่ยฮัลโหลเอ๊ะน่ะตั้วคายมีดาไม่ได้คุณเสี่ยม้าซาตินเนี่ยตะตินเนี่ยป่ะจม้าเราไม่ตุ่ยอ่ะเราก็เลยไม่ตุ่ยอ่ะเสี่ยม้าไม่ตินมาอูเสี่ยม้าย่างเปลี่ยนแล้วอ่ะถั่วตัวป่ะพี่โอเคป่ะถั่วตัวไปเดี๋ยวจม้าแท้มาเห็นได้ยาบาเลยเสี่ยม้าเสี่ยม้าขณะไปไล่ดีมาเปลี่ยนจอยเองปูก้าวมะล่ะลูกแล็ปท็อปจองน่ะเลยชื่อแล็ปท็อปหมูแอปพลิเคชันจองน่ะဖြစ်တယ်လေเสี่ยม้าအားကြရင်ဘာမှမဟုတ်ပဲနဲ့လေအဲ့လိုအဝင်ထွက်လေးပြန်လုံးလိုက်ရင်အဆင်ပြေသွားတတ်တယ်ဒီမှာတစ်ချက်ဟိုဒီဟာခဏချပြီးတော့มาပြန်ဝင်လိုက်လို့ရှိရင်အဆင်ပြေမယ်ထင်တယ်ပြေတတ်တယ်အဲ့လိုမျိုးเสี่ยม้าဘာမှမကြားရဘူးမင်းတို့ပြောတယ်တမျိုးပြောရအောင်ဆိုမကြားရအောင်မကြားရတော့เสี่ยม้าဟုတ်ပေါ့မင်း
มอยตะกะบาลงน้าเลยลั่นกล้วยเนี่ยเปาะไล่อ่ะมะล่ะเล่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 เนี่ยเปียเดี๋ยวๆๆไปตั๋วแล้วจะมาถอดก่อนมาถอดอ่ะบ่นี่ถอดไปมาเปลี่ยนวินมาอ่ะเปลี่ยนวินแอปพลิเคชั่นน่ะโหลบาไว้ซ้ําอ่ะอืมโมเสียมาดีนี่มาซ้ําดูแล้วซ้ําเนี่ยงาไหนเลยเสียมาซ้ําเนี่ยไม่มีได้ซ้ําไม่ซ้ําน่าเอาแต่ล่ะเอ๊ะน่าเอาอีไลฟ์บ่มาสิล่ะนี่ตื้ออูบ่ตื้ออูบ่ตื้อหมอล่ะบ่ตื้ออูล่ะบ่ตื้ออ่ะเป็นบัดสิอยู่แล้วบ่ตื้อมันนี่โอเค2บัดแล้วสิจม้ามะเนี่ยอ่ะฟ้องสะไล่ตีได้ตู่จองซาทีนี้ตินนั้นตะปุเปียวอ่ะนะตู่ก็ตะแม่รู้ก็เปียวล่ะเว้ยตื้อดิมาเต็มๆหมอเอ๋ยถูกแล้วค่ะภาษาอุกไก่เนี่ยปัญญาภูมิสาอุเบล่ะมีสาอุก็โหบ่บ่ทําได้มั้ยทําได้มั้ยทําได้มั้ยโอเควิตุฏิญมาเปลี่ยนปุจจะดุริยะสิอะရှင်ปันนิตะกติกะโอ้วิตุมาเลยภูมิอะล่ะไม่ถูกจม้าไอ้ตรุเว้ยเห็นน่ะจม้าสาวอ่ะจม้าเมียอ่ะไม่ได้อยู่อ๋อเมียอ่ะไอ้ตรุเว้ยอ่ะตรุจม้าขึ้นมาเปี่ยวเลยหรออ๋อไม่รู้ถ้าสมมุติน่ะจ่อดาเว้ยขึ้นมาหูนี่หมอสาวอุแท้มานี่ตรุหลุดตาโหบ่สาสายแยกจังเลยขึ้นมาสาขึ้นมาซ้นป่ะเลยป่ะล่ะ60ไม่ป่ะเลยป่ะเลย60 61 63 62ก็ป่ะจม้า60ปีဟုတ်ကဲ့ဆိုရင်ဆာရက်လွတ်တယ်ဖြစ်မယ်မဆာရက်တို့ချုပ်တဲ့နေရာမှာလိုအပ်ပါလိမ့်မယ်ညံခွဲတာဖြစ်မယ်ဟုတ်ဟုတ်ဆွဲရော့တာမပြူတာတော့ရှိတယ်လိုက်ကြည့်ရတာပေါ့ဟုတ်ကဲ့ပါမဟုတ်ဆာအုပ်တော့ရှိတယ်မဟုတ်ကဲ့လိုက်ဟုတ်လေတော့လေနေတာပေါ့ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါနော်ဟုတ်ကဲ့ဆာရက်လွတ်တာမှာအဲ့ဒါဆိုရင်ဆာရက်ချုပ်တာလိုပါပဲလိမ့်မယ်ငငယ်တော့ဖက်စာအုပ်တွေလိုပေါ့โอเคhello oh ดิดิฉันดิฉันโดมมอซ้ายยောက်ไปล่ะเองวินมีล่ะไม่ติดอู hello โหวินวินมีมาเลยอะตันไม่ถั่วลุเปลี่ยนถั่วตัวอ่ะบาจ๊ะมาคณะนี่เปลี่ยนวินอ๋อมั้ยคณะนี่เปลี่ยนวินมาเลยมั้ยมาอ๋อฮู้ฮู้ดิดิฉันอ่ะตัววินรู้ไม่อยากอูโหลเลยสู้โหลอะห่าจ้ะเนาะฮู้ฮู้คณะเลยสั่งไปจ้ะบาเนาะโอเคขอบคุณบ๊ายบาย
ยามาเราเปลี่ยนยามนี้เสียมาโอ้ไม่เนี่ยสิล่ะมะม่าอีเบกก็เสียมาเนี่ยล่ะคุณน่ะเนี่ยได้เสียมาเปลี่ยนละอะคูเปลี่ยนอ๋อเปลี่ยนก็ตื่นละเปลี่ยนละก็ตัดละมะเปลี่ยนละมะเปลี่ยนละเนี่ยละเอ๋อยาดิเสียมาสวัสดียาดิเสียมาเอามันเลยเอามันเลยแต่คู่กันအခုကဟိုအရင်အရင်သင်နေတဲ့ဟာလေးနဲ့ပဲလေပြောင်းပြီးတော့သင်ပါနော်ဒီတိုင်းလေးပဲကောင်းပါတယ်ဖုန်းလေးနဲ့ပြောင်းသင်ဟုတ်ဖုန်းနဲ့ပဲပြောင်းသင်လာမယ်နော်ကြားတယ်မလားအတန်ကောင်းကောင်းကြားရနော်ကြားပါတယ်ဆရာမဟုတ်ပါတယ်ကြားပါတယ်ဆရာမဟုတ်ပါဟုတ်ဟုတ်မမလေးဝင်သွားလို့လေမမဒီတိုင်းမဲ့ဆက်တင်လိုက်တော့မယ်နော်အေးအေးအေးဟုတ်တယ်ဟုတ်တယ်ဟုတ်တယ်နော်မမလေးဝင်ကျေးဇူးပါအခုကတမတိတ်ကမာဆိုတာလည်းပြီးသွားပြီเนาะရူပတင်ညာနံတမတိတ်ကမာဆိုတဲ့တစ်ချောင်းလုံးပြီးသွားပြီနောက်တစ်ခုလေးကိုတက်မယ်ပဋိကတင်ညာနံအထင်ကမာဆိုတာဩဒါမပြီးသေးဘူးအောက်မှာရူပတင်ညာကိုလွန်မြောက်ခြင်းဖြူသည်ဆိုတာလေးရှိသေးတယ်ရူပတင်ညာကိုလွန်မြောက်တာဆိုတာဒါလေလို့သူကပြောတာပေါ့ဇန်ဤအလိုအဖြင့်လေးကိုမြင်တာပေးပါတစ်ချောင်းကြော်လေးမှာအာယုံဤအလိုအဖြင့်ကိုမြင်တာပေးเนาะနှစ်ခုရှိရဲ့ဇန်ဤအလိုအဖြင့်ရဲ့အာယုံဤအလိုအားဖြင့်ခုနကပြောခဲ့တယ်မလားဟိုတင်ညာကိုခေါင်းတိုက်ရင်ဟောတော့မူတာတော့ရူပဝဆဇံရဲ့ထိုဇံရဲ့အာယုံရဲ့နှမျိုးရှိတယ်အဲ့ဒီဟာကိုပဲသူကပြန်ရှင်းထားတာဇံရဲ့အလိုအားဖြင့်ရဲ့အာယုံရဲ့အလိုအားဖြင့်ရဲ့ဆိုပြီးတော့တဲ့ရူပတင်ညာကိုလွန်မြောက်တာဘာတွေကိုလွန်မြောက်တာလဲလို့ကြည့်မယ်နော်ဇံဤအလိုအားဖြင့်ရူပဝဆကုသို၅ပါရူပဝဆရစိတ်ကဘယ်လောက်ရှိလဲရူပဝဆရစိတ်လေ15ပါ5ပါပါဆရာမ15ပါရှိတယ်ဟုတ်တယ်ကုသိုလ်က5ပါဝိသက်က5ပါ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 ဟုတ်တယ်အဲ့ဒီ5ပါ15ပါးကိုပဲ तू ကပြောတာဇန်ဤအလိုအားဖြင့်တော့တဲ့ရူပဝဆရကုသိုလ်ဇန်5ပါအဲ့ဒီကုသိုလ်ဇန်5ပါးမှာတင်ညာရှင်လားမရှင်ဘူးလားဟင်တင်ညာလေတင်ညာဆိုရဲစေတသိက်ရှင်လားမရှင်ဘူးလားတင်ညာဆိုတာကိုစဉ်းစားကြည့်လိုက်ရှင်ပါရဲ့တင်ညာဆိုတာတပောက်စိတ်ကခုနကပါတာလားဟုတ်တယ်ခုနကရှင်ပါရဲ့ဆရာတင်စေဆိုတာတင်ညာပါတယ်အဲ့ဒီရူပဝဆရာကုသိုလ်၅ပါးမှာရှိနေတယ်တင်ညာ၅ပါးပေါ့နော်နောက်တစ်ခါရူပဝဆရာဝိပတ်ဇန်၅ပါးလို့သူကရေးထားတယ်အဲ့ဒီရူပဝဆရာဝိပတ်စိတ်၅ပါးမှာရှိနေတော့တင်ညာကိုသူကပြောတာနောက်ကရူပဝဆရကရိယာဇန်5ပါးဟုဆိုရတော့ဆိုတော့ရူပတင်ညာ15ပါးကို၎င်းဆိုတော့ဇန်ရဲ့အလိုအားဖြင့်ဘယ်နှပါးရှိလဲဆိုရင်15ပါးရှိဇန်အလိုအားဖြင့်15ပါးကုသိုလ်5ပါးမှာရှိနေတော့တင်ညာဝိပတ်5ပါးမှာရှိနေတော့တင်ညာနဲ့ကရိယာ5ပါးမှာရှိနေတော့တင်ညာလို့အဲ့လိုမျိုးလေးမှတ်ရမယ်ဒါဆိုရင်ဇန်ရဲ့အလိုအားဖြင့်15ပါးမှတ်ထားနော်ပြီးရင်ပေါင်းရမှာဟုတ်လို့ပြီးရင်အာယုံဤအလိုအားဖြင့်အာယုံရဲ့အလိုဆိုတော့ကျမတို့ကဒီအာယုံကိုကြည့်လိုက်တော့ကတိုင်းဝန်းအာယုံမဟုတ်ဘူးလားဟင်ကတိုင်းဝန်းအာယုံကတိုင်းဝန်းအာယုံဆိုတာကျမတို့တွေဒါကိုဒီအရူပဇံတက်ဖို့ဆိုရင်ကျင့်ရတယ်ဒီမှာကတိုင်းဆယ်ဘာလုံးမကျင့်ရဘူးတဘာလျှော်ရတယ်လေမှတ်မိရဲ့နော်ဗာလဲအာကာသကျင့်ကတိုင်းကိုပါအဲ့ဒီကိုပါမှာရှိနေတဲ့တင်ညာဥပမာပြောရရင်ဒါပထဝီကတိုင်းလို့ရှုလိုက်ရင်ပထဝီကတိုင်းလို့မှတ်လိုက်တော့ပထဝီကတိုင်းရဲ့တင်ညာ
สิล่ะพี่ถ้าเจ้าก็ตายไปแล้วช่วยได้ก็อันนี้เจ้าก็ตายเนี่ยเตียนเนี่ยอันนี้เตียนกูไปรูปบ้านเตียนกูบ้าปัจจุบันยังอันนู้นอาจจะปัจจุบันก็ตายซะดิก็ตายกูบ้าอุศว์อ่ะต่อรูปบ้านเตียนกูบ้ารู้กูนะก็เนาะกูตู้เช่าเสียมาบ้าวอ๋อตู้ลมยาวมาบ้าวลมยาวมาเลยส่วนรูปาวสระกุโดยวิบากกริยาโยสังอาภาลงมาชีนิราวเลยลงยังยังไหมเราทุกว่าอายุเอ็งลูอาทิปทวีกตายซาดิกตายกูบ้างสูอัตโตอากาตังเจงกตายกูบ้างมาชีนิเรรูปาติญญากูบ้างป้าวไหนดอกพนับป้ายาเลยสังอาเยกูเยนัสเนลีบ้างอันนี้นั่นแหละเลี้ยบาลงหุ่นลมยาวยามาเลยไอ้ลมยูนั่นแหละเลี้ยบาขัดใจเนาะเชียร์อาพี่สะสมเชียร์ชอบเสียงกูรูปบ้านเตียงกูลมยาวเชียร์กูเข้าบ้านเลยส่วนรูปบ้านเตียงเนี่ยตั้มติดกันมาอะไรเนี่ยมาเลยตอนนั้นป้าสิเลยส่วนเราอาลงป้าเองนั่นแหละเลี้ยบาอันนี้นั่นแหละเลี้ยบากูสะสมไหมชอบเสียงไหมอันดาวมาจันนี่อาพี่จ้วยแม่ลงส่งคงโตสามีนั่นแหละชอบเสร็จเลี้ยวยาวบาบีเนาะจ้วยแม่ลงส่งคงโตทูสังอาบาโตรูปาเตียนาโตกุลกังเนาะรูปาเตียนาโตกุลกังปีแรกค่ะโกบาโตรูปาเตียนาโตกุลกังสั่งส่งเช่นชอบเสียจริงกูรูปาเตียนากูลุ่มยาวเช่นหุ่นข้อบาอะไรสุนทารเลยบาบีเนาะสังอาบาเย่โกบาเย่ป้องนั่นสิเนี่ยเลี้ยบากูน้องว่าไม่ใช่อังลูกตั้งป่าต้อสูเลยจังเน้นๆเลยอังไม่จังอังลูกลมยาวยามาอะไรกูมาดูป่าเต็งอังลมยาวแต่สวาเลยเป็นลมยาวอะไรสักสองเช่นสักชั่วสี่เช่นอะไรเนี่ยลมยาวยามาลูกเจ้าละไม่เจ้าเจ้าเนาะดูป่าเต็งอังกูลมยาวมาอาการนี้สังเกตนะสิเนี่ยพี่สงนายอีสุไอสังทางเลี้ยวสินาจีเขาถามว่ารูป่าเต็งอังสูเลยก็ได้ว่าเนี่ยไม่จีเทนเลยเด็กเนี่ยอากาศนิสัยยันนั่นเสียไม่ยากหน่อยเลยพูดถึงเนาะอากาศนิสัยยันนั่นเสียยากพวกยี่ที่รูปร่างส่วนก็ตายวันอยู่เพย์พี่มาบ้าบ้าวเนี่ยมาเลยตัวอากาศอากาศนี่อากาศนั่นท่าสุดเลยนี่เนี่ยมาก้องเห็นจริงๆเนี่ยมาโอ้นั่นก็รูปร่างเต็งก็มันเริ่มยาวหน่อยได้เลยเนี่ยอากาศนิสัยยันนั่นเสียตัวมีดีนี่เนี่ยไม่ยากหน่อยมาเนาะดาลีเลยตัวปังตัวอีรูปันเตียนเอาลมยังมาตาจมารู้อังกฤษนิสัยกันนะสังเกตยังไหมเฮ้ยแล้วถ้าอารมณ์น่ะตมาติกมาอายุงลมยังเชื่อว่าเราไม่มุ่งเจนจังส่วนอกุบย้อนนี่ละรูปันเตียนกูไปลมยังไปรูปันเตียนกูลมยังมาตาสุรบย้อนนี่ละอายุงลมยังเดี๋ยวบาปีลมบย้อนอะไรลูกตัวนี่ละก็ที่ละอารมณ์น่ะตมาติกมาอายุงลมยังเชื่อลูกบาปีลมไม่ห่ออะไรบางทีเราไม่เข้าใจเลยสออายุไหนจะสวยผมไม่เคยเลยเราปกติอาหรออะไรอายุนี้ก็วัยละอายุประมาณกี่ตันอยู่เข้าใจเนาะจะมาว่าที่คนนี้ก็รูปร่างสั่งก็ชูนี่จะมีอาการอะไรไปเราไม่รู้ไม่เลยแต่เนี่ยพอละอะไรอะไรกี่ตันอยู่จีจะมาเราจะแบบนี้เนี่ยปกติอาเตียนก็ลมยาวเช่นเตียนจะมาติดมาดีมันจะนานจีสอไอเตียนนี่ก็วัยละเตียนประมาณนั่นสิเลยลูกจีละดีอายุจีเนี่ยเด็กเนี่ยเตี้ยการนี่จะมาลงมาลงยังไงนั่นแหละเนาะดีอายุยี่สิบเด็กเนี่ยเตี้ยการนี่มาลงยังไงมือโตโตเลยเตี้ยก็ลงยังปีเองจ้ะอายุก็ลงปีได้ชิดเด้ละสิบอคุชินี่เนี่ยนั่นสิเนี่ยเลี้ยบาก็ลงยังปีได้มีส่วนนั่นสิเลี้ยบาสับเปลี่ยนเส้นทางจีรูปาวสระกูดูวิบันตุริยาต้องลงเลยลงยังตัวเลยพี่เลี้ยงข้าจะรอบารีลมยาวตีเลยสออากาศเจงก็ตายกูบ้าเนี่ยตีงานเร็วเลยลมยาวตัวบีสุลุ่ยเนาะอะไรอายุนี่ก็ลมยาวตัวบาบีเนี่ยทุกจ้าอะไรมันนะตมาติกมาอายุคนลมยาวเช่นรอทุกจุดเลยเพราะเราไม่มุ่งเจนใช่ปะน่าเล่นเลยเนาะอะไรมันนะติกมาลูมหอบูสาสาวจงฮอลลีการเนี่ยบลูฮอลล์อะไรสุลุ่ยแต่ป่าโตรูปันตีงานเนี่ยตมาติกมาตัวที่อยู่ฮอลล์โอ้เนาะการสุลุ่ยใหญ่เนาะที่ใหญ่ไอ้มามาถ้าก็ไอ้นี่พอที่อยากพาลูเลยสังวิทย์ดีแม่ลูวิทย์ดีแม่อยากจะมาเราที่ลูเลยตีละเอามาวิเพนปาลีจอมาเลยตัวลูกเขาท่าตีเลยสุดเลยปาลีไปเลยจอมไล่เนี่ยยังสิ่งชั่วมาสุดเลยปาลีไปกูจอมไล่เนี่ยเอาก็เนี่ยมาลูยี่ท่าไล่เลยจีไล่เนี่ยรูปังวสระแต่มาปะกูเว้นซาดอพุทธเส้นติขาปะกูดูอีสอพุทธเส้นเนี่ยติขาปะกูส่วนยังรูปะกูดูยามละวิเพนยามละกริยาอย่างกูดู
ผู้ดูไปยามผู้ดูไปผู้ดูยามมั้ยเสี่ยมาผู้ดูที่เป็นเนี่ยเตชะปุคคะรูปังผู้ดูไปยามรูปังผู้ดูเต็มแล้วก็อย่างนี้เนาะแล้วก็รูปบုံไนผิดต่อปกโกโรอีสรรูปวสระธรรมจีปอไอ้นี่ธรรมจีสิมายามะหากะกุโตลาวิบัตลากริยาลาวิบัตป่ะเสี่ยมาวิบัตဟုတ်เด้อะห่าแลรูปวิบัตติญญาโกละกองတွေ့တယ်เนาะแล้วก็ปิสုတ်ปันอัตตโพไนรูปสันဖြင့်ชันตาสวานีโตยะหันตาปกโกตูว่าไอ้คนนี้ไม่เข้าได้กูรูปวสระบုံมายောက်นี่แหละธรรมจีไม่เข้ากูဒီမှာဒီလူဘုံမှာရှိနေတဲ့ယဟန္တာယဟန္တာရူပဇံဝင်စားနေတယ်သူဆိုလို့ရှိရင်ရောရူပကုတုလဝိဘက်လကရိယာလာကရိယာပါကရိယာစိတ်ဟုတ်တယ်အဲ့ဒီရူပကရိယာတင်ညာလို့ကို၎င်းရူပတင်ညာဟုခေါ်ပါသည်လို့ရေးထားတယ်ဒါကဝိဘင်းပါဠိတော်ရဲ့အပေါ်ကပါဠိပိုင်ကလေးကိုဘာသာပြန်လိုက်တာသူကဒါပဲရေးထားတယ်အဲ့ဒီတော့တဲ့အဲ့မှာဝိဘင်းပါဠိတော်အရာအစိုးပါရူပတင်ညာတို့ကိုခတ်သိမ်းသောအချင်းညာအပြင်လွန်မြောက်ခြင်းအထူးလွန်မြောက်ခြင်းကောင်းစွာလွန်မြောက်ခြင်းကိုရူပတင်ညာသမထိတ်ကမလို့ခေါ်တာပါလို့ပြောထားတဲ့အခါကျတော့ဝိဘင်းပါဠိတော်မှာလေဘာပဲရေးထားလဲဆိုလို့ရှိရင်တဲ့15ပါးပဲရေးထားတယ်6ပါးမရေးထားဘူးဟုတ်လားစဉ်းစားကြည့်လေအပေါ်မှာကျမတို့ဝိသုဒ္ဓိမဲ့အရာဆိုတဲ့နေရာမှာ तू က15ပါးရဲ့6ပါးရဲ့24ပါးကိုလွန်မြောက်ရမယ်လို့ရေးထားတာနော်အခုကြတော့တဲ့ဒီဝိဘင်းပါဠိတော်အရာတော့သူကဘာပဲရေးထားလဲဆိုလို့ရှိရင်တဲ့သူက15ပါးပဲရေးထားဟုတ်တယ်နော်15ပါးပဲရေးထားတယ်လို့သူကပြောတာပေါ့အဲ့တော့ဟိုဘက်ကဆိုင်မျက်နှာလေးကိုပြန်ကြည့်ရအောင်အာယုံကိုလွန်မြောက်ခြင်းဟူသောအနတ်အဓိပ္ပာယ်တင့်လျော်ပုံကြောင့်လေဆိုတော့အာယုံကိုလည်းသူလွန်မြောက်ရမယ်ဒါပေမဲ့အာယုံကိုလွန်မြောက်ခြင်းဆိုတာကို तू ကရေးမှူးတဲ့ဒီလားအာယုံကိုလွန်မြောက်ခြင်းဟူသောအနတ်ထိတ်တဲ့တင့်လျော်ပါတယ်တဲ့ဆိုတော့အဲ့ဒီမှာမှဤသို့ဝိဘင်းပါဠိတော်၌တင်ညာသမတိကမတင်ညာလွန်မြောက်ခြင်းကိုဟောတော်မူထားတော်လဲကတိုင်းအာယုံကိုလွန်မြောက်နိုင်မှသာလျှင်ဤအရူပသမဘတ်တို့ရောက်နိုင်သောကြောင့်၎င်းဆိုတော့အဲ့ဒီအာယုံအကြောင်းကို तू ကပြောတော့နော်ကတိုင်းအာယုံကြီးကိုလွန်မြောက်မှသာတဲ့အရူပတမပတ်ကိုရောက်နိုင်တယ်ဟုတ်တာပေါ့ဒီမှာလေကတိုင်းအာယုံဆိုတာရူပလေနော်ရူပတမပတ်အခုကျတော့ကတိုင်းအာယုံကိုလွန်မြောက်မှာအရူပအောင်ရောက်နိုင်တာမှုလို့တဲ့ဒါတော့အာယုံကိုလွန်မြောက်ခြင်းဆိုတဲ့အနတ်ထိတ်စကားဟာထဲပြောစရာမလိုတော့အောင်ကိုသိနေရမယ်အဲ့ဒါအဲ့လိုပြောတာနော်နောက်တစ်ခါနောက်တစ်ချောင်းရေးတာအဲ့ဒါကိုနားလေလားအဲ့ဒီအပေါ်ချောင်းလေးကိုနားလေလားကတိုင်းအာယုံကိုလွန်မြောက်မှသာလျှင်အရူပတမပတ်ကိုရောက်နိုင်တယ်တရားတစ်ချက်နောက်တစ်ချက်ကဘာလဲဆိုရင်ပထမဆုံးစသည်တို့ကဲ့သို့အာယုံတစ်ခုတည်းဖြင့်မရောက်နိုင်သောကြောင့်ကောင်းဆိုတာဘာလို့ပြောတာလဲဆိုတော့ပထမဆုံးမှာပထမဆုံးမှာသူကလေပထမဆုံးကနေပြီးတော့ဒုတိယဆံကိုတက်တော့တက်တဲ့အခါမှာဒီသူ့ရဲ့အာယုံကလေပထဝီကတိုင်းကနေပထမဆုံးကဒုတိယဆံကိုတက်ပထဝီကတိုင်းအာယုံပဲမဟုတ်ဘူးလားအာယုံကိုနှုံးစရာလို့လားမလို့ဘူးနော်မလိုပါဘူးဆရာ။ဒီမှာပဲပထမဇန်ကလည်းဒီကတိုင်းဝင်မယ်။ဒုတိယဇန်လည်းဒီကတိုင်းဝင်မယ်။တတိယဇန်တက်လည်းဒီကတိုင်းဝင်မယ်။ဟုတ်တယ်မလား။အခုကျတော့ဒီရူပကနေအရူပကိုတက်တော့မယ်ဆိုလို့ရှိရင်တဲ့ဘာဖြစ်နေလဲဆိုရင်အာယုံကိုပထမဇန်စသည်တို့ကဲ့သို့အာယုံတစ်ခုတည်းဖြင့်မရောက်နိုင်သောကြောင့်၎င်းဆိုတာအဲ့ဒါကိုပြောတာ။အခုရူပကနေအရူပကိုတက်တော့မယ်ဆိုလို့ရှိရင်သူကအာယုံကိုကြော်ခဲ့ရမှာ။လုံးကိုလွန်ခဲ့ရမှာ။အခုရှိနေတဲ့ပထဝီကတိုင်းအာယုံကိုကြော်ကျော်ပြီးမှအဲ့အာယုံကြီးကိုဒီကောင်းခင်ခွာလိုက်မှကောင်းခင်ပြည့်ညက်တီထွက်လာမှလေဆိုတော့ပြောင်းဖို့ပြောင်းရမယ်အာယုံကိုကြော်ဖို့ကြော်ရမယ်လွန်ကိုလွန်ရမယ်ဒါကြောင့်မို့လို့အာယုံကိုလွန်မြောက်ခြင်းဟူသောအနတ်အဓိပ္ပာယ်ကလည်းသိလျော်ပါတယ်လို့အထက်ကထာဆရာများကပြန်ဆိုကြသည်ဆိုတော့သူပြောချင်တာဝိဘင်းပါဠိတော်မှာတော့15ပါးပဲလို့ပြောတယ်ဒါပေမဲ့အာယုံကိုလွန်6ပါးကျန်နေတယ်ဝိဘင်းပါဠိတော်အရာအမှန်တော့အာယုံကိုလွန်မြောက်ခြင်းဆိုတဲ့အနတ်အဓိပ္ပာယ်လေကျောင်းတို့ဖို့တင်တယ်လို့သူကပြောထားတာအဲ့ဒါကိုနားလည်လားဟင်ဒီအပိုင်းကနည်းနည်းလေးနားလည်ရခက်တဲ့အပိုင်းလေးမို့လို့လေဒီအတိုင်းဖတ်ကြည့်ရင်နားမလည်ဘူးသိလားအခုရှင်းပြလိုက်တဲ့အခါကျတော့နည်းနည်းနားလည်သွားလားဟင်အဖြေလည်းပြန်မရအောင်နားလည်လားတယောက်လောက်အတန်လေးဖွင့်ပြီးတော့ပြောပြပါအောင်နားလည်ပါတယ်ဆရာမစီပြပါတယ်နားရှုပ်နေဆရာမနားလည်ပါတယ်ဟုတ်ဒါဆိုလို့ရှိရင်နံပါတ်7ဖြစ်တဲ့တပ်ပတော်ရူပတင်ညာနဲ့သမတိကမာဆိုတဲ့အပိုင်းလေးကပြီးသွားပြီเนาะပြီးသွားရင်အခုပဋိကတင်ညာနဲ့အထင်ကမာဆိုတဲ့စီသွားမယ်ပဋိကတင်ညာ
ปฏิการเตียนสราพาเลสุลุชินเนี่ยเนสีสาดอวิทูยาวโดนเนสโรเนสีนานาชาโกตุงาบาเวอยู่เลยเนี่ยอันแม่เนาะเนสีสาดอวิทูยาวโดนเนี่ยเนเนลีดวาเลฮาริยาวิทูว่าป่าร้อนไหนตู่ปอมาปตาด้าหรือเยธาละปตาด้าหรือเยธาละวิทูยาวโดนเนเนลีปูเจวงนวลปอเนาะเนสีสาดอปตาด้างาบาအစင်းစသောအာယုံ၅ပါးတို့အချင်းချင်းထိခိုက်ခြင်းကြောင့်ဖြစ်ပေါ်လာသောတင်ညာကိုပဋိကတင်ညာလို့ခေါ်တယ်ဆိုတော့မျက်စိနဲ့အစင်းနဲ့နှစ်ခုတိုက်ဟုတ်လားမျက်စိနဲ့အစင်းနဲ့တိုက်တယ်ဟိုဘက်မှာရူပတင်ညာဆိုတာဖြစ်လာတယ်ကျမတို့ကမျက်စိနဲ့အစင်းနဲ့တိုက်တာကိုတင်ညာကြတော့မျက်စိကအဲမျက်စိကရူစက္ခုပေါ့နော်စက္ခုတင်ညာလို့ဘာဖြစ်လို့မရေးတာလဲလို့တခါမှမတွေးကြည့်မိဘူးလားဟင်ရူပတင်ညာလို့ရေးတယ်တိလားအများရမ်းမဲ့လေတင်ညာအရဆိုရင်ရူပတင်တတ်တင်ညာဒါပေမဲ့မျက်စိမှာလာပေါ်တာလေဟုတ်တယ်မလားမျက်စိမှာလာပေါ်တယ်ဆိုတော့စက္ခုတင်ညာတို့တောတာတင်ညာတို့မပြောတင်ဘူးလားဒါပေမဲ့ဘာဖြစ်လို့ရူပအမှန်မရှိဘူးတင်ညာမရှိဘူးဟုတ်တာပါဟိုမှာရုပ်တယ်ဟိုနော်ဘာဖြစ်လို့ခေါ်တာလဲဆိုတော့တဲ့မျက်စိနဲ့အစင်းနဲ့တိုက်လိုက်တယ်စက္ခုဝิญဉ္ဇဉ်ဖြစ်အဲ့ဒီစက္ခုဝิญဉ္ဇဉ်ဆိုတဲ့စိတ်ကအာယုံပြုတ်နေတာဘာလို့အာယုံပြုတ်တာလဲရုပ်ကိုအာယုံပြုတ်နေတာလေဟုတ်တယ်မလားဒါကြောင့်ရူပတင်ညာလို့ခေါ်လိုက်တာဟုတ်တယ်ရုပ်ကိုအာယုံပြုတ်နေတာပြီးတော့နားနဲ့အသံနဲ့ကြာတိစိတ်ကြာတိစိတ်ကဘာလို့အာယုံပြုတ်နေတာလဲအသံကိုပဲသူအာယုံပြုတ်နေတာမဟုတ်လို့တတ္တတင်ညာနော်အဲ့လိုမျိုးလေးနဲ့သိရမှာပေါ့နော်အဲ့တော့မျက်စိစသောဝတ္ထုယုံနေရာမှာပတာဒါလို့နည်းနည်းလေးတို့ထားပါတော့။သူကတော့သူရေးထားတဲ့အတိုင်းနဲ့ကျမတို့ဖြတ်လို့တော့မရဘူးပေါ့နော်။မျက်စိစသောပတာဒါ၅ပါးအစင်းစသောအာယုံ၅ပါးနဲ့အချင်းချင်းထိခိုက်ခြင်းကြောင့်ဖြစ်ပေါ်လာရင်အဲ့ဒါကပဋိကသင်္ခါရ။ညီပါသည်ဆိုပြီးတော့အောက်ကစက္ခာဒီနံဝတ္ထုနံရူပဒီနံအာရမဏစပဋိကဒေနာသမုပ္ပန္နာသင်္ခါပဋိကသင်္ခါဆိုပြီးတော့ဒါကဒီစာရဲ့ပါဠိလိုပေါ့နော်ကြော်လိုက်အဲ့ဒီမှာမှပဋိကတင်ညာ10ပါးကိုဒီပြောတော့နော်ပဋိကတင်ညာ10ပါးရှိပါတယ်တဲ့ခုနတုန်းကကျမတို့သိခဲ့ရတဲ့ရူပတင်ညာဟာ15နဲ့6နဲ့24ပါးရှိတယ်အဲ့ဒါလေးကိုမှတ်ထားနော်အခုပဋိကတင်ညာလာပြီပဋိကတင်ညာ10ပါးရှိတယ်ပဋိကတင်ညာဆိုတာဘာတွေလဲရူပတင်ညာတတ္တတင်ညာကန္တတင်ညာပြတ္တတင်ညာခောရပတင်ညာဒါတင်ညာအဖြစ်တွေ့ရင်တော့5ပါးရူပတင်ညာဆိုတာမြမလိုပြောရင်အစင်းကိုမှတ်သားမှုအတန်ကိုမှတ်သားမှုအနံ့ကိုမှတ်သားမှုအရသာကိုမှတ်သားမှုအထွေအထိကိုမှတ်သားမှုမှတ်သားမှုတွေပဲတင်ညာဆိုတာမှတ်သားတာကြီးပဲအဲ့တော့မှအဲ့ဒါကိုကျမတို့ကဒါနဲ့တွေးတွက်မလဲဆိုတဲ့အခါမှာတင်ညာဆိုတာစိတ်လားစေတသိက်စေတသိက်စေတသိက်ပါဆရာစေတသိက်ဆိုလို့ရှိရင်ဘာနဲ့ရှင်းရမလဲဘာနဲ့တွဲရမလဲစေတသိက်ဆိုတော့စိတ်နဲ့ရှင်းစိတ်နဲ့တွေ့ရစိတ်နဲ့တွေ့ပါရှင်တော့မယ်ဆိုလို့ရှိရင်ဒီရူပတင်ညာနဲ့ရှင်မဲ့စိတ်ကဘာစိတ်လဲဆိုလို့ရှိရင်စကုဝิญဉ္ဇတွေ့เนาะတတ္တတင်ညာနဲ့တွဲမဲ့စိတ်ကသောတဝิญဉ္ဇတွေ့သောတဝิญဉ္ဇတွေ့ဇိမဝิญဉ္ဇတွေ့ကာယဝิญဉ္ဇတွေ့ဒါပဲမဟုတ်လားเนาะအဲ့ရောမှာထိုပဋိကတင်ညာသည်တဲ့ကုတလဝိဘက်ပဋိကတင်ညာက၅ပါးအကုသလဝိဘက်ပဋိကတင်ညာ၅ပါးအပြင်10ပါးအပြားရှိပါတယ်။ဒါဆိုရင်ရှင်းသွားပြီเนาะပဋိကတင်ညာဆိုတာဟာကျမတို့သိနေတဲ့သက္ကုဝิญဉ္ဇတွေ၊သောတဝิญဉ္ဇတွေ၊ကာဏဝิญဉ္ဇတွေ၊ဈိမဝิญဉ္ဇတွေ၊ကာယဝิญဉ္ဇတွေဆိုတဲ့ဘာတွေလဲဆိုလို့ရှိရင်အကုသလဝိဘက်က၅ပါးအကုသလဝိဘက်က၅ပါးဆိုတဲ့တွေ10ကိုပြောတာပါ။ဒါဆိုရင်နားလည်ပါပြီเนาะ။ဟုတ်ကသာပြီးသွားပြီဆိုလို့ရှင်သူ့ရဲ့အထင်ကမာအထင်ကမာဆိုတာကဘာလဲအထင်ကမာဆိုတာချုပ်ချင်းကြောင့်ချုပ်ချင်းကြောင့်ဆိုတာတဲ့ပဟာနာပယ်ခြင်းကြောင့်အတ္တမုတ်ပါတာမဖြစ်ချင်းကြောင့်ဆိုတဲ့အဓိပ္ပာယ်ရတယ်ဆိုလိုသည်မှာမဖြစ်အောင်ပြုခြင်းကိုပင်ချုပ်ချင်းလို့ဆိုလိုတာဆိုတော့ခုနကသက္ခုဝิญဉ္ဇဉ်တွေသောတဝิญဉ္ဇဉ်တွေမဖြစ်အောင်လုံတောင်ကိုပဲချုပ်တာလို့ခေါ်တာလို့ပြောနော်အဲ့တော့သူကပြန်ရှင်းတယ်ထုတ်တယ်ကျမတို့ကမျက်လုံးတွေနားတွေတရားတွေထိုင်နေတယ်လေဒီရူပဇံရအောင်လို့စူးစမ်းနေတဲ့ခါလဲတရားတွေထိုင်နေတာပဲမျက်စိတွေနားတွေအကုန်လုံး
กล้วยนี่แหละไม่รู้ล่ะหิฉี่นี่แหละด่าอีกองลงอ่ะเนาะตัวอัตตากูมาไม่ผิดเสียหรอกตัวပြောด่าดิบาหานาเป่จิ้นจังอัตมุปาราไม่ผิดจิ้นจังอธิบายได้สุโลทีมาไม่ผิดอ๋อปู่จิ้นอะห่านี่เมียนตาทาคุณน่ะสัตตอกาสิกาสุเรเสกูไม่ผิดอ๋อปู่นี่ราโกเวปฏิกะติญญานันอัตถิงกมาลูกပြောด่าเนาะปฏิกะติญญาฉုတ်ชิ้นโซดีมาဆိုပြီးတော့မောင်ပြည့်ပဋိကတင်ညာစသည်ပဋိကတင်ညာ၁၀ပါးတို့ရေကင်းခြင်းမဖြစ်အောင်ပြုခြင်းကိုပဲပဋိကတင်ညာအထင်ကမပဋိကတင်ညာချုပ်ခြင်းဟုခေါ်ပါတယ်ဆိုပြီးတော့သူကရှင်းထားတာပေါ့ရှင်းထားတော့သူကဘာလဲဆိုလို့ရှိရင်ဒီအရူပဇံအရူပဇံအခုရောက်နေတဲ့အရူပဇံအရူပဇံကိုရောက်မှပဋိကတင်ညာချုပ်ပုံကိုခေါ်ရတော့မူခြင်းအကြောင်းလို့သူကပြောတယ်သိလားအဲ့မှာသူကလေရူပဝဆရာပထမဇံစသည်တို့ကိုဝင်စားနေသောပုဂ္ဂိုလ်အားဇံဝင်ဇာကైပြင်စဒွါရဝိတိမဖြစ်သောကြောင့်ဆိုတဲ့အထည်ကိုရှင်းမယ်နော်အခုဒါအရူပဇံမှာပဋိကတင်ညာချုပ်ကဲလို့ခေါ်ထားတယ်ဒါပေမဲ့ရူပဇံတွေကဟောဒီပဋိကတင်ညာချုပ်လားမချုပ်ဘူးလားလို့ကြည့်ရပါရူပဝဆရာပထမဇံစသည်ကိုဝင်စားနေသောပုဂ္ဂိုလ်အားဇံဝင်စား၌ပင်စဒွါရဝိတိမဖြစ်သောကြောင့်ဆိုပင်စဒွါရဝိတိမဖြစ်ရင်ဘာဝိတိတွေဖြစ်နေတာလဲဇံဝင်စားနေတဲ့သူဟမ်ပင်စဒွါရဝိတိတွေမဖြစ်ဘူးမနောဒွါရဝိတိပဲဖြစ်တယ်မနောဒွါရဝိတိမနောဒွါရဝိဇံဟုတ်တယ်နော်ပရိကံဥပဇာအနုလုံလေနော်မနောဒွါရဝိထိတွေပဲဖြစ်နေတာတဲ့ဒါကြောင့်ပြင်းစဒွါရဝိထိမဖြစ်ဘူးတဲ့သိလားပဋိကတင်ညာတို့ဒီရင်းစံတို့၌လဲချုပ်နေတယ်လို့သူကပြောတယ်အဲ့အချိန်မှာရူပဝဆရဇံအချိန်မှာလဲပဲလေကျမတို့ကခုနကပဋိကတင်ညာ၁၀ပါးဆိုတာချုပ်နေဒါပေမဲ့အဲ့ဒီပထမဇံစသည်၌ပဋိကတင်ညာချုပ်ပုံကိုဟောတော့မမှုခဲ့ပြီတဲ့ချုပ်နေတာကိုပြောပြတယ်နော်မနောဒွါရဝဇံပဲဖြစ်နေတယ်ဆိုတဲ့အခါမှာပြင်စဒွါရဝဇံတခုမှမရှိဘူးလေဟုတ်တယ်မလားစိတ်ကတခုပဲဖြစ်တယ်လေဒီဟာဖြစ်လိုက်ဟိုဟာဖြစ်လိုက်ဆိုအဲ့လိုမဟုတ်ဘူးစိတ်ကတခုတည်းတစ်ချိန်မှာတခုတည်းဖြစ်တာမဟုတ်လို့မနောဒွါရဝဇံဝင်းဝီတီဖြစ်နေတဲ့အချိန်မှာဇံဝင်စားနေတဲ့အချိန်မှာမနောဒွါရဝဇံဒီပဲဖြစ်နေတာပြင်စဒွါရဝဇံမရှိဘူးဒါကြောင့်မို့လို့အတ္တိကတဲ့ကရူပဇံကတဲ့ကခုနကချုပ်ပြီးသားဒီပဋိကတင်ညာဆိုရယ်၁၀ပါးချုပ်ပြီးသားဒါပေမဲ့တဲ့ပဋိကတင်ညာချုပ်ပုံကိုပထမဇံမှာဟောတော့မမှုဘူးတဲ့ဒီအရူပဇံတို့ရောက်တော့အခါမှသာတဲ့အရူပဇံ၌တက်တက်ကြွကြွအားထုတ်မှုကိုဖြစ်စေလိုသောကြောင့်အရူပဇံကိုချီးမွမ်းတဲ့အနေနဲ့ပဋိကတင်ညာချုပ်ပုံကိုဟောတော်မူခြင်းဖြစ်သည်တဲ့အခုလေအဲ့ဒီမေခွန်းစာအုပ်ကလေးထဲမှာပြန်ကြည့်လိုက်1995တော့ကမေးထားတယ်ဘာဖြစ်လို့အရူဒီနေရာကိုရောက်မှပဋိကတင်ညာအရူပဇံကိုရောက်တော့အခါမှသာပဋိကတင်ညာချုပ်ပုံကိုဟောတော်မူသည်လဲဆိုတဲ့ဟာလေးလေတွေ့လာရင်နံပါတ်ဘယ်လောက်လဲပုတ်ကလေးကเป็นมาแล้วสวยเป็นปุ๋ยแล้วโจทย์ขึ้นป้อนเสียอ่ะนี่ยังไม่สิกูอ่ะล่ะไม่สามีนะสักกูอ่ะล่ะนะสิกูนะสักกูเอาอปอนนี่ๆนี่ๆนี่ๆนะมะคุณเนี่ยค่ะจีเนี่ยคาเว้ဆိုပြီး2မျိုးရှိတယ်လေနံပါတ်9แกกาจีคาเว้ဆိုပြီးတော့တွေ့လားနံပါတ်တွေ့လားအရုပ်ပါနေတဲ့ဇာမှာတမျက်နာနှစ်မျက်နာသုံးမျက်နာသုံးမျက်နာမြောက်ပါနံပါတ်9ကကြီးလို့ရေးထားတယ်လေနံပါတ်9ကကြီးအတိကတင်ညာနဲ့အဋ္ဌကမဟူသောပါဠိတော်နဲ့ဆက်၍တဲ့ပဋိကတင်ညာတို့ရူပဇံ၌မရှိပုံနဲ့သာဂတနိစ္စယရဏဇံ၌မရှိပုံထူးခြားခြင်းနှင့်တွေ့လာရင်တွေ့ပါတယ်နောက်တစ်ချောင်းဟောအာဂတနိစ္စယရဏဇံဇာမှာမရှိဘူးထူးတယ်ဟောတော်မူရခြင်းရည်ရွယ်ချက်တို့ကိုဖြေဆိုပါဆိုတဲ့မိကုံလေးတွေ့
ปล่ะไปบ่ได้ใช่มั้ยไปได้ใช่มั้ยအဲ့ဒီမိကွန်းလေးကိုပြောတာအားကြောင့်မို့လို့ဒီပိကံတင်ညာဆိုတာအရှိဇံကလေးကချုပ်တာဒါပေမဲ့အာဂါသနိစ္စယရဏဇံကြမှာဒီခါဝေးလေးကိုပြောတာနော်မရှိလို့အထူးတလဲဟောတာလေအာဂါသနိစ္စယရဏဇံကိုတက်တက်ကြွကြွအားထုတ်စီလို့တော့ကြောင့်ဤဇံကိုချင်းမွန်းသည့်အနေဖြင့်ပိကံတင်ညာချုပ်ပုံကိုအထူးတလဲဟောတော်မူခြင်းဖြစ်ပါသည်တဲ့တွေ့လားဟင်တွေ့ပါလေတွေ့ပါလေဒီခါလေးကိုတင်ပြတော့ဒီခုနဲ့၅ခုနဲ့ကမေးတဲ့မိကွန်းပဋိကတင်ညာထုတ်ပုံကိုဟောတော်မူခဲ့ပြီဤအရူပဆံတို့ရောက်သောအခါမှသာအရူပဆံ၌တက်တက်ကြွကြွအာထုံးမှုကိုဖြစ်စေလိုသောကြောင့်အရူပဆံကိုချိန်မှန်းသည့်နေဖြင့်ပဋိကတင်ညာထုတ်ပုံကိုဟောတော်မူခြင်းဖြစ်ပါသည်ဆိုတော့ဥပမာလေးပေးထားသေးတယ်ဥပမာလေးကဘာလဲဆိုရင်ပထမဆံစသည်ကိုနေခဲ့ပြီးတော့ဒုက္ခဒုက္ခတို့ကိုသဒုဋ္ဌဇံ၌ဟောတော်မူတကယ်တို့လည်းကောင်းဆိုတော့တိတရားအောင်နော်ပထမဇံမှာကျမတို့တွေဘာဟုပယ်ခဲ့လဲဒုက္ခကိုပယ်ခဲ့တယ်ဘာဖြစ်လို့လဲဆိုတော့ကြည့်လိုက်ရင်ဒုက္ခကိုပယ်ခဲ့တယ်ဆိုတာဘာဟုပြောတာလဲဆိုတော့ကျမတို့တွေဝိတက်ဝိစာရာပိတိဒုက္ခကဤကဲ့သို့ဤကဲ့သို့ဒုက္ခမရှိနေဘူးလားဒီမှာဇံအင်းကဘာမဆန်ရောက်ခဲကဒုက္ခရှိနေရင်ဒုက္ခရှိပါမလားမရှိပါဘူးမရှိဘူးလေဝိပဿနာဆိုတာတစ်ခုပဲထွက်မှာ哦ဟုတ်တယ်မလားတချိန်မှာတစ်ခုပဲသခံစားမှာလေဒုက္ခပဲအဲ့တော့ပထမဆုံးရောက်ကလေးက तू ကဒုက္ခကိုပယ်ထားပြီးသားတိလားဒုက္ခကိုသာမပယ်ရသေးရပထမဆုံးမှာပယ်ထားပြီးသားဒုက္ခဒါပေမဲ့ तू ဒုက္ခကိုပယ်တာကဘယ်ရောက်မှာပယ်တာလဲဆိုတော့ဒုက္ခပိဋိဒုက္ခဧကဂ္ဂရာပြီးတဲ့အခါကျမှအဲဒုက္ခဧကဂ္ဂရာနောက်ဆုံးကြမှာဥပိ္ပခာဧကဂ္ဂရာဖြစ်တာလေဟုတ်တယ်မလားနောက်ဆုံးသဒုဋ္ဌသဒုက္ခနည်းနဲ့တွက်ပါသဒုဋ္ဌဇံရောက်မှာသူဥပိ္ပခာဧကဂ္ဂရာဖြစ်တာဆိုတော့သဒုဋ္ဌဇံရောက်တော့မှာဘာကိုပယ်တာလဲဆိုရင်ဒုက္ခကိုပယ်ဟုတ်လားဒုက္ခကိုပယ်ဒါပေမဲ့သဒုဋ္ဌဇံကရောက်မှာပယ်တာလားဆိုတော့ဟုတ်ဟုတ်ဒီစမဇံဟုတ်တယ်လေခုနေနဲ့သဒုက္ခနည်းနဲ့တွက်တဲ့အခါမှာကျမတို့သဒုဋ္ဌဇံလို့ပြောတာဟုတ်လားဟုတ်ကဲ့ပါဘာဖြစ်လို့လဲဆိုတော့သူရဲ့အချိုးလေးတိုင်းကြွားလို့ရှိရင်ပထမဇန်စသည်တို့၌ပယ်ခဲ့ပြီးတော့ဒုက္ခဒုက္ခတို့ကိုတဲ့သဒုဋ္ဌဇန်၌ဟောတော်မူတကယ်တို့၎င်းဆိုတော့နော်စတုတ်ကနီးနဲ့သူတွတ်ထားတာ哦အဲ့တော့စတုတ်ထဇန်မှာဟောတယ်ဆိုတဲ့အခါကျတော့အဲ့ဒီအခါမှာ तू ကဘာဖြစ်သွားလဲဆိုတော့ဥပိ္ပခာဧကဂ္ဂရာလည်းရှိတော့တာအဲ့ဒီဇန်ကိုရောက်ရင်ပထမဆင့်မှာသင်ရလိမ့်မယ်အဲဒုက္ခတန်စာပဟာနာဒုက္ခတန်စာပဟာနာဆိုပြီးတော့ तू သင်ရလိမ့်မယ်သိလားအဲ့ဒီကြောင့်လို့ရှင်လေဒုက္ခဒုက္ခတွေကိုသဒ္ဓဆံမှာဟောတယ်ပယ်တယ်လို့တခါလေးဟောလိုက်တာအမှန်တကယ်တော့ဒုက္ခဆိုတာဟာဒီသဒ္ဓဆံမှာပယ်တာမှန်ပေမဲ့ဒုက္ခဆိုတာသဒ္ဓဆံမှာပယ်တာမဟုတ်ဘူးဟိုးပထမဆံကလေးကပယ်ခဲ့ပြီးသားအဲသူကအဲ့လိုမျိုးပြောတာပေါ့နော်ဟောတော့မူတကယ်တို့၎င်းဒါနံပါတ်1ကဥပမာနံပါတ်2ကကြတော့တခြားမတ်တုံ၌ပယ်ခဲ့ပြီးသောတက္ကာယဒိဋ္ဌိကိုတတ္တယမတ်၌ဟောတော့မူတကယ်တို့၎င်းဆိုတော့တတ္တယမတ်ဆိုအနာဂါမိမတ်ကိုပြောတာနော်အနာဂါမိမက်မှာမှတက္ကံဒိဋ္ဌိပယ်တာလားတက္ကံဒိဋ္ဌိကဘယ်မက်မှာကလေးကပယ်တာလဲသောတာပတ္တိမက်မှာကလေးကတက္ကံဒိဋ္ဌိဝိသိကိစ္စသီလပရပရမတအဲ့ဒါကြီးပယ်တာလေဟုတ်တယ်မလားအဲ့တော့ပထမမက်မှာကလေးကသူကဒီနှင်းကိုအဲတက္ကံဒိဋ္ဌိဆိုအောင်ပယ်ထားပြီးသားဒုတိယမက်လည်းရောက်လဲရောက်တော့သူကအကုန်ပါအောင်လုပ်လိုက်တာဟုတ်တယ်နော်တတိယမက်ကြတော့မှသာတက္ကံဒိဋ္ဌိကိုပယ်ခြင်းကြောင့်ဆိုပြီးတော့သူဟောတယ်တဲ့အဲ့ဒီဟာဘာဖြစ်လို့လဲဆိုတော့တတိယမက်ကိုတက်တက်ကြွကြွအာထုတ်စေခြင်းလို့ခုနကလည်းပဲဒုက္ခဇံကိုတက်တက်ကြွကြွအာထုတ်စေခြင်းလို့ဟေးဒုက္ခတွေမရှိတော့ဘူးဒုက္ခတွေမရှိတော့ဘူးလို့ဟောခဲ့တာချီးမွမ်းခြင်းတဲ့အနေနဲ့ဟောခဲ့တာမို့လို့တဲ့အခုလည်းဒီအတိုင်းပဲတဲ့သိလားပဋိက္ခတင်ညာချုပ်နေတယ်ဆိုတာအာရူပဇံရောက်မှချုပ်တာမဟုတ်ဘူးရှေးရှေးကလေးကရူပဇံတိကတဲ့ကိုကသူကပဋိက္ခတင်ညာချုပ်နေဒါပေမဲ့ဘာဖြစ်လို့မဟောတာလဲအခုကြမှာဒီအရူပဆံရောက်မှာဘာဖြစ်လို့ဟောတာလဲဆိုတော့တဲ့အရူပဆံမှာတက်တက်ကြွကြွအာထုတ်စေခြင်းလို့အရူပဆံကိုချီးမွမ်းခြင်းလို့ဒါဟောတာလို့သူကပြောတာเนาะအဲ့ဒါကနားလည်တယ်เนาะဒီစာလေးတွေကဒီတိုင်းခတ်လို့ရှိရင်နည်းနည်းလေးခတ်လို့လေကဲပြောမယ်တဲ့နောက်တနည်းရှင်းလင်းချက်နောက်တစ်ခါပြောမယ်ဟိုနေ့နေကြတော့လေကျမတို့တွေလေပထမဆံဆိုတာကဝိတက်ပါနေပြီเนาะဝိတက်ပါတယ်ဝိတက်ပါတဲ့အခါမှာဘာဖြစ်လဲဆိုတော့ဒီပဋိကတင်ညာဆိုတာကြီးကပြန်ပြန်ပေါ်လာတယ်ဒါကြောင့်မို့လို့ဒါကျမတို့ဝိတက်နဲ့ဖြုတ်ကိုယ့်ရဲ့ဟိုနည်းကိုလေပြန်ပြန်တင်ရတာလေအာယုံပြန်ပြန်တင်ရတာဟုတ်တယ်မလားဝိတက်နဲ့ပြန်တင်ရတာ
เนาะอะไรหลุมอยู่เว้ยเนี่ยอะกูด่าด่านี้อปอหาเลยရှင်เอากะหาอเสร็จရှင်มั้ยตะนี้ရှင်ลิ้นจั่นเตรูปาวัสระสังโกวินซาดอปกโกอ่ะปฏิกะติญญาไม่ရှိเจ้มาเปยทาดอจังไม่ရှိดาไม่ห่มกูเด้ไม่เปยอ่ะเตบุรูปาวัสระสังมาရှိနေเด้ปฏิกะติญญาด้วย30อ่ะด้วย30อ่ะเปยทาดาไม่ห่มกูเด้บ้าจังเลยสรรูปาวัสระภาวนาสรยกไหนสัตสงุไม่ผิดบุรูปาวัสระภาวนาสรยกไหนสัตสงุไม่ရှိลูกโกดียกจี้โอအသေးထားရှာပြီးရှုနေရတာမလားရူပဝဆဘာဝနာသည်တရုံနိုင်ဆက်ဆုံးမှုမရှိသောကြောင့်၎င်းရူပဝဆဇန်တို့ဤဖြစ်ခြင်းသည်ကျုပ်နှင့်ဆက်နေသောကြောင့်၎င်းဖြစ်ပါသည်ဒါရယ်နော်ရူပဝဆဇန်ကိုဝင်စားသောပုဂ္ဂိုလ်သည်တွေ30ပဋိကတင်ညာမရှိခြင်းမှာပယ်ထားတာကြောင့်မဟုတ်ဘူးဘာကြောင့်မို့လို့လဲဆိုရင်ရူပဝဆဘာဝနာရုပ်မှာဆက်ဆုံးတာလည်းမရှိဘူးရုပ်နဲ့လည်းဆက်နေတယ်ဒါကြောင့်မို့လို့တဲ့ဒါဆိုလို့ရှိရင်တို့ဖြစ်၍รูปะฌานไนปฏิกะติญญาเปรงโกฮ้อรหมูจินติเตติ่นเหลียวดอฮ้อรหมูจินผิดจังมุขะหมัดตายามีซอนโกเร็งกออรูปะฌานอรูปะฌานซอยกมาไม่ชีอ่ะยกไม่ชีรู้ซอโลชิยคุณากาปฏิกะติญญาซอว่าเบลุลุชีออกมาแลโทจองเด้อรูปะฌานไม่ยามีชี้พ้นไนปฐมฌานสติรูปะฌานโกวินซาณีดอปกโกตั่วบีนามาစတားလေးပြန်ထားလိုက်တတ်တော်ကံတကောအတန်ဒီစူးညောင်ဖြစ်ရူးမြတ်စွာဘုရားဟောတော်မူခြင်းဖြစ်သည်ပထမဇန်တွေဘာတွေကိုဝင်အရပဇန်မရမီရှေးဖို့နိုင်ဆိုတော့ပထမဇန်ဒုတိယဇန်ပေါ့အဋ္ဌိနေရာမှာရူပဇန်တွေကိုဝင်စားနေတော့သူတွေအတွက်ကတော့အတန်ဟာစူးညောင်ပါပဲတဲ့အတန်ကြားရင်ဇန်ရှောရှောသွားတယ်သိလိုက်ရင်အောက်ကနေပြီးတော့ဗာလဲจ้าปูจ้ามาปอเนาะตะซันเปลี่ยนนี่แหละยะหันนี่นี่ออกกันนี่ไปแล้วตะชิ้นตันเลยจ้าเลยจ้าไล่ก็ซันช้อตัวบาผิดตัวล่ะเลยสรุปตูตูรู้สิมาดีซันอตันหาซันเยสุญญะอตันจ้าล่ะเยอุทุทะเพียงดาวิตบังก็อตันปอตะชิ้นตันเลยอ๋อตายาไล่ดาดาမျိုးเลยจ้าไล่ได้คามาซันช้อตัวเนาะไอ้โหลမျိုးดาจ้าหมดโหลอตันดีสุญญะผิดอีกูญัสวาเพียงฮ้อรอมุเกจินผิดติเด้ดาเลียแลเมบูโหลนี่เนาะနောက်တစ်ခါဒါကရူပဝဆရဇံမှာပဋိကတင်ညာဖဲပေါ့အောက်ကအရူပဇံနိုင်မှုပဋိကတင်ညာတို့ကိုပယ်ထားပြီးဖြစ်တော့ကြောင်းအပေါ်မှာရူပဝဆရဇံမှာပယ်ထားတော့ကြောင်းမရှိတာမဟုတ်ဘူးအောက်ကအရူပဇံမှာကတော့ပဋိကတင်ညာတွေကိုပယ်တော့ပယ်ထားပြီးပြီဒါကြောင့်အရူပတမပတ်တုံး၌တုံလှုပ်ခြင်းမရှိတော့အာနင်္စအဖြစ်ဖြင့်၎င်းငြိမ်သက်တော့တန်တဝိမောကအဖြစ်ဖြင့်၎င်းဟောတော်မူထားသည်နော်ဥပမာလေးပြောထားတယ်ကာလာမအနယ်ဖြစ်တော့အာလာရယတိအာလာရနဲ့ဥဒကနဲ့ကြားဘူးတယ်နော်အာလာရနဲ့ဥဒကနဲ့နော်မြတ်စွာဘုရားမနေ့မဖြစ်ခင်လေးမှာလေဒီဆရာကြီးတယောက်စီကိုတွားတာလေအာလာရနဲ့ဥဒကယတိသူတို့ကဘာဇန်အထိရနေလဲဆိုတော့အာကိစင်ညာယရဏဇန်အထိရနေပြီဒါအာလာရယတိပဲသူတရားထိုင်လိုက်ပြီဆိုတာနဲ့အရူပတမပတ်ဆိုရယ်အာကိစင်ညာယရဏဆိုတခါတန်းရောက်ပါရောက်ပြီးတော့အော်နတ်တီဘောပြည့်ညက်ကျို့သူအာယုံပြုတ်ပြီးတော့ဝင်စားနေတဲ့အချိန်မှာသူ့ရဲ့ဘေးမှာလဲ900ဖြတ်သွားဖြတ်သွားတာလဲ900ဆိုလဲတစ်စီးတောင်မှအတန်နေနေတာမဟုတ်ဘူးเนาะဂျလိန်ဂျလိန်ဂျလုံးဂျလုံးနဲ့ရှိနေမှာပေါ့အလဲ900ဖြတ်သွားတာတော့မှမတွေ့လဲမတွေ့လိုက်ဘူးမမြင်မတွေ့မမြင်လိုက်ချင်းဖြစ်ပေါ်နေတဲ့အတန်တွေကိုမကြားလိုက်ရချင်းမှပဋိငါတင်ညာတွေကိုပယ်ထားလို့ပါဒါဆိုရင်နားလဲသွားပြီเนาะသူကရူပဝဆရဇံမာတော့ပဋိကတင်ညာမရှိတာဟာပယ်ထားတာကြောင့်မဟုတ်ဘူးเนาะဒီမှာကျတော့အရူပဇံမာကျတော့ပယ်ကိုပယ်ထားတာဒါကြောင့်မို့လို့အာလာရယတိကြီးဟာသူဘေးနာဖြတ်သွားတဲ့အတန်တွေကိုတော့မကြားလိုက်ဘူးလို့ပြောတာเนาะဟုတ်ကြားကြသေးရဲ့လားဟင်ကြားပါတယ်ရှင်ကြားပါတယ်အဲ့ဒီအပုတ်ကလေးကိုပဲခုနကနံပါတ်9မှာ तू อ่ะမေးထားတာလေပဋိကတင်ညာနဲ့အထင်ကမာဟူသောပါဠိတော်နှင့်ဆက်၍ဆိုတာခုနအမေးဖြေလေးကိုပြန်ကြည့်เนาะအန်တီမီပန်တွေ့ပြီလားဟင်ဘယ်ဆက်မင်းနာပဋိကဟုတ်ဟုတ်ဆက်မင်းနာနံပါတ်9ထားရင်တော့3လို့ရေးထားတယ်လေဟုတ်ခဏဖက်စာအုပ်ကြီးကိုပြောတာမဟုတ်ဘူးเนาะခဏလေးကိုလေဟိုနှုတ်နှုတ်ကူထားတယ်မဟုတ်ဟုတ်ကြည့်မတွေ့သေးဟုတ်ကဲ့ဘက်ခဏကဲကြာကြည့်ပါလေဓမ္မခဏကကြည့်ပါပဋိကတင်ညာနဲ့အထင်ကမာဟူသောပါဠိတော်နဲ့ဆက်၍ပဋိကတင်ညာတို့ရူပဇန်၌မရှိပုံနဲ့အာကာသနိစ္စယရဏဇန်၌မရှိပုံထူးခြားချက်နင်းလို့ဆိုတာဒါတော့နှစ်ပိုင်းမေးတာမဟုတ်လို့နှင်းလေးကိုဝိုင်းပြီးထားပခဲ့တာပဋိကတင်ညာတို့ရူပဇန်၌မရှိခြင်းမှာ
ปย์ท้าลุ่มเข้าบ้านเนาะไอ้ยังไปกันเลยจะมาปูโซปีมาลาเช่นไอ้ที่มีแป้งปูโซปีมาลาเช่นเข้านับคนเนี่ยปฏิกาติญาเนอัตตาอัตติงกามาอัตติงกามาหูดอปาลีดอเนี่ยใส่อยู่ปฏิกาติญาโดรูปัสสนาไม่ชีบองเนี่ยอากาตานินสายตนะสานัยมชิบงทุจาเจเนปฏิกาติญญาโดรูปัสสนายมชิเจมาเปดาชินจอมหุบารูปัสสันติยอไนสะสงมุมะผิดดอจอกละกองรูปัสสันผิดจินติยอเนสะสะเนจินจอกละกองผิดบาติรูปัสสันวินสาเนไคปินสะดวาระวิธิมะผิดดอจอกตาปฏิกาติญญาโดมชิจินผิดบาติโตจอกมัสวาพยาก็ปฐมสังโฆวินซาเนดอตุอาอตันติสุญญาภิอิหุฮ้อดอมุอิปฏิกะติญญาโตอากาสานัยมะชิเจมาเปดาชินจอกผิดปาดิอากาสันติยกโกสัชโสดอจอกผิดปาดิโตจอกอากาอสชิดออรูปสันโต၌ปฏิกะติญญาโตเปดาภิผิดดอจอกอรูปตมะปัตตุโกตองลุจิมะชิดออานินสะอภิละกองญิงเตตอตันตวิมอกขะอภิละกองฮ้อดอมุบาติอากาลามะอนวยผิดตออาลาระยะเตติอรูปตมะปัตตุโกวินซาณีไกมิมิอนีบามาဖြတ်ตวาดอเหล้งงาหยาโตโกมะตุ่ยฉิงอตันมะจาฉิงมาปฏิกะติญญาโกเปทาฉิงจอกผิดปาติโทอากาตานินซาဟုတ်ကဲ့ရပါဘူးဒီမိပန်းရေကျေးဇူးပါအဲ့ဆိုရင်နားလည်တယ်မလားယပတိကတင်ညာနဲ့အထင်ကမာကိုရူပါရူပဇန်နိုင်မရှိဘူးနဲ့အရူပဇန်နိုင်မရှိဘူးကိုသူကခွဲခြားပြီးပြထားတယ်နောက်တစ်ခါမှဒီအာကာသာကြမှာမရှိလို့အထူးတလဲဟောရခြင်းရဲ့ရည်ရွယ်ချက်အဲ့ဒါကိုလည်းဟိုကျမကိုဇော်ဆိုတဲ့အကောင့်လေဇော်ဆိုတဲ့မောင်လေးအဲ့ဒါလေးပူဇော်ပေးပါနော်ဟုတ်ကဲ့ပါ။ဟိုအာယရဏဓမ္မမရှိအထူးတလဲဟောရမူရာချင်းဤရည်ရွယ်ချက်တို့ကိုဖြည့်ဆို့ပါ။အာဂါတာနင်္စာယရဏဇံကိုတက်တက်ကြွကြွအာထုတ်စီလို့သောကြောင့်ဤဇံကိုချီးမွမ်းသည့်အနေဖြင့်ပဋိကတင်ညာချုပ်ပုံကိုအထူးတလဲဟောရမူခြင်းဖြစ်ပါသည်။ဥပမာအားဖြင့်ပထမဆံစတိတို့၌ပယ်ခဲ့ပြီးသောဒုက္ခဒုက္ခတို့ကိုစတုတ္တဆံ၌ဟောတော်မူတကယ်သို့၎င်းအခြားမတ်တို့၌ပယ်ခဲ့ပြီးသောတက္ကာယဒိဋ္ဌိကိုတတိယမတ်၌ဟောတော်မူတကယ်သို့၎င်းမှတ်ရမည်ဟုတ်ကဲ့ပါသာဓုပါနော်အဲ့ဒါဆိုရင်အဲ့ဒီအပိုင်ကလေးကနားလည်သွားပြီပဋိကပညာနဲ့အထင်ကမာဆိုတာဒီအပုတ်တစ်ပုတ်ထဲနေတယ်မယ်အကုန်လုံးပြည့်စုံပါပြီနော်အတိတော့အခုနောက်တစ်ခုလေးကိုတက်ရအောင်နာနတ္တတင်ညာနံအမနတိကာလာအခုပြီးခဲ့တာတင်ညာနှစ်ခုပထမတင်ညာကရူပတင်ညာရူပတင်ညာကဘာလို့ရတာလဲရူပတင်ညာနံတမတိတ်ကမာနော်တမတိတ်ကမာလွန်မြောက်ရတာတမတိတ်ကမာအခုဒုတိယတင်ညာကဘာတင်ညာလဲပဋိကတင်ညာနံအထင်ကမာအထင်ပါတယ်လေစလုံးလေးနှလုံးကိုတွဲတွဲထားတိလားဘာဖြစ်လို့လဲဆိုတော့နောက်ပိုင်းမှာလေအဲဒါပြီးသွားလို့ရှိရင်အာကာပြီးသွားရင်ဝိညာဉ်တွေအာကိန်းတွေလာလိမ့်မယ်အဲ့ဒီကြောင့်လို့ရှိရင်လေဒီစလုံးလေးတွေကိုပြန်ပြန်ပြီးသုံးရမှာမဟုတ်ဘူးလေအဲ့တော့အခုပထမဦးဆုံးကရူပတင်ညာရူပတင်ညာဆိုရင်ဓမ္မတိတ်ကမာအခုပဋိကတင်ညာပြီးသွားပြီပဋိကတင်ညာဆိုရင်အထင်ကမာနော်ဓမ္မတိတ်ကမာဆိုတာကဘာလို့တာလဲဆိုလို့ရှိရင်လွန်မြောက်တာအထင်ကမာဆိုတာတော့ထုတ်ဟုတ်เนาะအဲ့ဒါလေးသိပြီဆိုရင်အခုနောက်နံပါတ်3ဖြစ်တဲ့နာနတ္တတင်ညာနံအမနတိကနာနတ္တတင်ညာကိုနှလုံးအသွင်းဘူးလို့ပြောတာနာနတ္တတင်ညာဆိုတဲ့ခါကျတော့နာနတ္တဆိုအမျိုးမျိုးသောအမျိုးမျိုးသောအာယုန်တို့၌ဖြစ်သောတင်ညာကိုနာနတ္တတင်ညာလို့ခေါ်တယ်ခဏလေးအတန်အတွက်ကလေးကိုမှန်အောင်လို့လေနာနတ္ထတင်ညာနာနတ္ထတင်ညာနဲ့ပြောပြောမိကြတယ်သိလားအဲ့တော့အဲ့ဒါမမားရအောင်နာနတ္ထတင်ညာတင်ညာတွေအမျိုးမျိုးပဲလို့ပြောတာအာယုံအမျိုးမျိုးမှာဖြစ်နေတဲ့တင်ညာတွေကိုနာနတ္ထတင်ညာလို့ခေါ်တယ်တဲ့တနည်းအားဖြင့်အထူးထူးအမျိုးမျိုးသောတင်ညာတို့သည်နာနတ္ထမြည်ပါသည်အထူးထူးအမျိုးမျိုးသောတင်ညာ
ไอ้เนี่ยมามาวิเพนปาลีดอกนายสุบิโรมาตัตถะกัตมะนานัตตะติญญาอัตมาปันนัตตะมโนธาตุตะเนกิตตะวามโนวิญญาณธาตุตะเนกิตตะวาติญญาติสันนานาติสานิตัตตะอิมาวุสันตินานัตตะติญญาโยหุเยขอรามุทาเรสุบิโรไอ้เนี่ยมาดิปาลีเลวาจ่อไล่ไอ้มาอ้อมมาแดปาเลยอีฮ้อรอมูเจยะอรูปะตมะปะဝင်စားနေไก่မဟုတ်တော့ပုပ်ကိုဤတန်တန်၌တဲ့မနောဋ္ဌလေမြင်တာမနောဋ္ဌနဲ့ပြည့်စုံသောတင်ညာတခုနောက်တကမနောဝိညာဏဋ္ဌနဲ့ပြည့်စုံသောတင်ညာတို့ကိုတဲ့အစင်းအတန်စသည်အမျိုးမျိုးသောအာယုန်တို့၌ဖြစ်သောကြောင့်နာနတ္တတင်ညာလို့ခေါ်ပါအခုတခုလောက်စဉ်းစားကြည့်ရနာနတ္တတင်ညာဆိုတာအမျိုးမျိုးသောအမျိုးမျိုးသောတင်ညာရေအမျိုးမျိုးသောအာယုံတို့၌ဖြစ်သောတင်ညာဆိုတော့ကျွန်တော်တို့ဒီမှာသူကဘုံကို၃မျိုးခွဲလိုက်တယ်ကာမရူပအရူပ၃မျိုးခွဲလိုက်နော်ကာမရူပအရူပ၃မျိုးခွဲလိုက်တယ်ခွဲလိုက်တဲ့အချိန်မှာရူပကိုအရင်ပြောရူပမှာရှိနေတဲ့အာယုံရူပမှာရှိနေတဲ့အာယုံကဘာအာယုံဖြစ်ပါလဲဒီပထဝီကတိုင်းရောအာယုံတစ်ခုပဲဖြစ်မှာပေါ့ဟုတ်တယ်နော်ပထဝီကတိုင်းဝအာယုံတစ်ခုပဲရှိမယ်ရူပဇံမှာဖြစ်နေတဲ့အာယုံဟာဒါဆိုရင်အရူပဇံကိုပြန်အရူပမှာဖြစ်နေတဲ့အာယုံကိုလည်းကြည့်လိုက်အာကသနိစ္စယရဏဆိုကောင်းကင်ပညာတစ်ခုပဲရှိမယ်ဝိညာဏဉ္စယရဏဆိုရင်အဲ့ဒီအာကဇံစိတ်ကိုပြန်ရှုနေတဲ့ခဏတစ်မျိုးပဲရှိမယ်အာယုံတစ်မျိုးပဲရှိမယ်တခြားဘာမှမရှိဘူးသိလားဒါကြောင့်မို့လို့သူတို့စီမှာလေအရူပအောင်မပြောနဲ့ရူပမှာဆိုရင်အာယုံမများအောင်လို့ဘာပဲထည့်ထားတာလဲဖျားဖူးဖို့အတွက်မျက်စိတရားနာဖို့အတွက်နာဒါပဲထည့်ထားတာဂာစီကအကုန်ကျင်ထားတယ်အာယုံမများရအောင်လို့ဟုတ်တယ်မလားเนาะအခုအရူပကြီးကိုကြည့်လိုက်အောင်အရူပမှာရောသူ့ရဲ့အာယုံကဘာလဲအာကသနိစ္စယတနာဆိုကောင်းကင်ပြည့်ညက်ဝိညာဉ်နိစ္စယတနာဆိုလို့ရှင်အဲ့ဒီကောင်းကင်အဲ့ဒီအာကသနိစ္စယတနာရဲ့ဇန်စိတ်ကိုပြန်ရှုတယ်အာကိဉ္စညာယတနာဘာမှမရှိတဲ့နတ္ထိဘောကြီးကိုရှုနေတယ်เนาะပြီးတဲ့အခါမှာနောက်ဆုံးနေဝတင်ညာနာတင်ညာယတနာဆိုအဲ့ဒီနတ္ထိဘောပြည့်ညက်ဒီကိုရှုနေတဲ့ဇန်စိတ်ကိုပြန်ရှုတာဆိုတော့အဲ့ဟာသူတို့အကုန်လုံးဟာအာယုံမများဘူးတခုစီပဲအာကတာနင်းစားလဲအာယုံတစ်မျိုးပဲဝိညာဉ်နင်းစားလဲသူအာယုံနဲ့သူဟုတ်တယ်နော်အာကိန်ကလည်းသူအာယုံနဲ့သူဝိညာဉ်ကလည်းသူအာယုံနဲ့ဒီအရူပမှာလဲအာယုံမများဘူးရူပမှာလဲအာယုံမများဘူးအာယုံများတာဘာလဲကျမတို့ရဲ့ကာမဘုံကာမဘုံဟုတ်တယ်နော်ကာမဘုံကအာယုံအများဆုံးဒါကြောင့်မို့လို့ဒီမှာရှိနေတဲ့နာနတ္တတင်ညာ44ပါးဆိုတာကိုကြည့်ကြည့်လိုက်အကုန်လုံးဟာကာမစိတ်ကာမစိတ်ဘယ်လောက်ရှိလဲကာမဝဆရစိတ်ပါပဲရှိပါတယ်54စိတ်လေးပါ54ကာမဝဆရစိတ်54ပါ54အဲ့ဒီ54ပါမှာအောက်က44ပါကိုကြည့်ထားနော်54ပါပြအောင်ဘယ်လိုလုပ်လိုက်ဆိုအဲ့ဒီ54ပါတဲ့ကနေဘာကိုနှုတ်လိုက်လဲဆိုဒွေတစ်၁၀ကဘယ်ထဲမှာပါသွားပြီလဲအာဟိတ်စိတ်ထဲမှာပါတယ်မန္တတိဒွေတစ်၁၀ပါသွားပြီဟုတ်လားဟုတ်ပါဟုတ်တယ်နော်ပတိကတင်ညာမှာတွေးတစ်ဆယ်ပါလို့ကျန်တာဘယ်နှပန်းရှိ44ပါဟုတ်တယ်အဲ့ဒီ44ပါကိုပဲနာမတာပဲနာမတာပါနော်မခက်ဘူးနော်ဒီလားဒါပေမဲ့စာရင်းထက်ကြည့်ရရင်တော့ဒီနေတော့ဒီကေခက်လို့ပဲခံစားရတယ်အခုတော့အခုတော့ဒီဟောင်းကနားရဲ့နော်ဒီမှာလေးတီရန်ချိုမိုက်ကလေးပိတ်ပြီးတော့ဤဟောရမူချက်အရာအရူပသမဘက်ဝင်စားကြိုက်မဟုတ်တော့ပုဂ္ဂိုလ်ဤတန်တန်၌မနောဓာတ်နှင့်ပြည့်စုံသောတင်ညာရဲ့မနောဝိညာဏဓာတ်နှင့်ပြည့်စုံသောတင်ညာတို့ကိုတဲ့အစင်းအတန်စသည့်အမျိုးမျိုးသောအာယုန်တို့၌ဖြစ်သောကြောင့်နာနတ္တတင်ညာဟုခေါ်ပါသည်ဆိုတော့စဉ်းစားတော့မယ်မနောဓာတ်မနောဓာတ်ဆိုတာဘာနဲ့ဘာနဲ့လဲကျင်းစတော်ရာဝဇန်းရဲ့တံပိုင်းတံပိုင်းဆိုင်ဟုတ်တယ်တံပိုင်းဆိုင်တွေ့ရဲ့အဲ့နှစ်ခုကမနောဓာတ်ဟုတ်တယ်မလား तू ကလေဘာကိုသွားတာလဲဆိုတော့ तू ကဝင်လာတဲ့ခုနကဒွေ30ရဝင်လာတဲ့အာယုံ5ပါးကို तू ကနေပြီးတော့မှနင်းလုတ်ထားတာပေါ့နော်လက်ခံတဲ့ဟာတွေပေါ့တံကျင်းစတော်ရာဝဇန်းနဲ့တံပိုင်းဆိုင်တွေ့ပြီးသွားတဲ့အခါကျတော့ဒါမနောဓာတ်ဒါဆိုရင်မနောဝိညာဏဓာတ်ကလေးကိုကြည့်လိုက်မယ်မနောဝိညာဏဓာတ်နဲ့ तू ကအဲ့လိုတွက်ထားတာဟုတ်မနောဓာတ်က3ပါးမနောဝိညာဏဓာတ်ကိုတွက်လိုက်မယ်ဆိုလို့ရှိရင်ဒီမှာစိတ်အားလုံးပေါင်းက89
ไหวพวกเนี่ยเตียนแต่ก้าวมาเนาะอามยา89ไอ้89เดิมมามโนฑันสูเดะ3บาโอเผ่ไล่ถูกล่ะ20โอเค20โอเผ่ไล่73บาเนี่ยบลาเตียน89เนี่ย73เนี่ย76บา96เจนเนี่ยไอ้86โอคณะทาဒီဘက်မှာအရူပစိတ်ကဘယ်လောက်ရှိ7ပါအာစနစ်ဟုတ်တယ်ပြီးတော့ရူပဘယ်လောက်ရှိ15ဟုတ်လား15ပါ15ပါ15ဒီဟုတ်တယ်နောကုတ္တရစိတ်ကဘယ်လောက်ရှိ7ပါ7ပါပါ7ပါဟုတ်အဲ့ဒီ3ခုကိုပေါင်းကြည့်လိုက်မယ်စနစ်ရဲ့15ရဲ့7ရဲ့ပေါင်းတော့35 36ဟုတ်ပါ5ပါ35ပါ35ဟုတ်တယ်ခုနကကျွင်းနေတဲ့86တရားနေပဲအဲ့ဒီ35ပါကိုနှုတ်ကြည့်လိုက်ဘယ်လောက်ရ41ပါ41ပါဆိုတော့ဒီကလေမနောဓာတ်နဲ့ပြည့်စုံတော့ဆိုအဲ့မနောဓာတ်အပေါ်မှာ3လို့ရေးထားမနောဓာတ်ဆိုတာပင်စံတော်တော်ဝိဇန်နဲ့တံပရိဆိုင်တွေ3နေရာမှာကြတော့ကျမတို့41လို့ရေးရနော်ဒီမှာကျတော့ခုနအလိုမျိုးဦးနေနေပါရူပရောအရူပရောလောကုတ်တရောအကုန်ပေါင်းလိုက်တာပေါင်းပြီးတော့မှခုနကပြောတယ်အဲအာယုံတွေမများတဲ့ရူပနဲ့အရူပနဲ့လောကုတ်နဲ့ကိုဖယ်လိုက်လောကုတ်တရာစိတ်၈ပါးရောသူကတော့နိဗ္ဗာန်ပဲအာယုံရှိတာကိုဟုတ်တယ်မလားတစ်မျိုးပဲအာယုံရှိတာဆိုတော့အဲ့ဒါတွေဖယ်လိုက်ပေါင်းလိုက်ရင်အဲ့ဒီ35ပါးနှုတ်လိုက်ရင်41ပါးပဲကျန်တယ်အဲ့ဒီ41ပါးဟာမနောဝိညာဉ်မှာဓာတ်ရမယ်နော်မနောဓာတ်နေရာမှာ3ပါးမနောဝိညာဏဓာတ်မှာ42ပါးဘယ်လိုရလာလဲဆိုတာကိုသိရယ်နော်အဲအဲ့တော့မှာနာနတ္တတင်ညာ44ပါးကိုရေးကြည့်တော့မယ်ရေးမယ်ဆိုတဲ့အခါကျတော့ကျမတို့ကဒီမှာကာမကုသိုလ်အရင်ရေးထားတယ်အကုသိုလ်အရင်ရေးပထမဆုံးစလာတာအကုသိုလ်မဟုတ်ဘူးလားအကုသိုလ်တင်ညာ12ပါး12ပါးဒီမှာတင်ညာပဲရေးမယ်နော်ဘာဖြစ်လို့လဲဆိုတော့နာနတ္တတင်ညာလို့ပြောတဲ့အတွက်ကြောင့်တင်ညာနဲ့အရင်ပဲသုံးသွားမယ်အကုသိုလ်စိတ်ကံ12ပါးအဲ့ဒီ12ပါးမှာရှင်နေတဲ့တင်ညာ12ပါး12ပါးနော်အဲ့ဒါကာမကုသိုလ်ဆိုတော့ဒါဆိုလို့ရှိရင်ဒါအပေါ်ကအကုသိုလ်12ပြီးသွားပြီအောက်မှာကုသိုလ်လာမယ်ပေါ့နော်ကုသိုလ်လာမယ်ကုသိုလ်လာလို့ရှိရင်ကာမကုသိုလ်10ပါးကိုရေးလိုက်ပါဟုတ်တင်ညာနဲ့ရေးလိုက်ပြီးသွားရင်ဘာရေးမလဲဆိုတော့အဲ့ဒီမှာအကမဟာဝိပတ်sorry ဘာဝိပတ်လဲဆိုတော့အရူပပြောတော့မယ်ဘာလဲအဟိစိတ်78ပါရှိတယ်လေအဟိစိတ်78ပါအဟိစိတ်78ပါတဲ့မှာဘာတွေပါမလဲဆိုတော့မဟာဝိပတ်စိတ်10ပါကိုတခုထည့်လိုက်အောင်ဝိပတ်တွေထည့်မယ်ဆိုလို့ရှိရင်လေဝိပတ်အကြောင်းပြောရင်မဟာဝိပတ်စိတ်10ပါကိုထည့်လိုက်ပြီးသွားရင်ဘာတွေပါမလဲဆိုတော့စတ်သောကာစီကာရဲ့တဏ္ဍရဲ့ပါတယ်မလားယင်တဏ္ဍနာဟုတ်လားကုသိုလ်အကြောင်းပြောမယ်လေစက်သောကာစီကာတဏ္ဏစက်သောကာစီကာဟိုထဲမှာပဋိကတင်ညာရဲ့ရောက်သွားပြီအဲ့တော့တဏ္ဏနှလုံးကျန်တယ်နော်ရမယ်နော်အဲ့တဏ္ဏကိုဒီမှာရေးထားတယ်တလားမဟာဝိပတ်ရှင်အပေါင်းနဲ့တံပရိဆိုင်တအပေါင်းနဲ့တန်တိရဏနှစ်တွေ့လားအတ္တကကာမကုသလဝိပတ်က17ပါးရှိတယ်နောက်တစ်ခါအကုသလဝိပတ်ကိုပြောတော့မယ်အကုသလဝိပတ်ကိုလည်းမျိုးလုံးနဲ့မြင်ကြည့်လိုက်စက်သောကာစီကာတဏ္ဏမလားသတ္တကစီကပဋိကတင်ညာတဲ့ဝင်သွားပြီဆိုတော့တဏ္ဏပဲကျန်တယ်အဲ့ဒီမှာမှတံပရိဆိုင်1တန်တိရဏ1ဆိုတာ2ပါးပဲကျန်တယ်ရမယ်နော်အဲ့ဒါဆိုရင်ကရိယာအကြောင်းရေးတော့မယ်ကာမကရိယာဆိုတာမဟာကရိယာစိတ်10ပါးကိုထည့်လိုက်မယ်အဲ့ဒီအဟိစိတ်18ပါးတဲ့မှာအောက်မှာပမဟဆိုတာရှိတယ်လေပင်စတော်ရဝိဇန်မနောတော်ရဝိဇန်ရဲ့ဟတိတုတ်ပတ်ရဲ့3ခုအဲ့ဒီ3ခုကိုတစ်ခါထည့်ပေါင်းလိုက်8နဲ့3နဲ့ပေါင်းတော့17ပေါင်းကြည့်လိုက်44ပါเนาะနာနတ္တတင်ညာ44ပါဆိုရင်ဒီလိုမျိုးလေးပဲရေးတကယ်လို့သူကမနောဓာတ်နဲ့မနောဝိညာဏဓာတ်လို့ပြောလို့ရှိရင်လေကိုကစခွဲပြနိုင်ရเนาะရလားသားပါရဲ့ဆရာမဟုတ်ကဲ့ပါဆရာမစောစောကမနောဝိညာဏဓာတ်က86လား47ရေးရမှာလားမနောတ္တပေနာက86လို့မရေးအောင်47ပဲရေးရအောင်47ပဲဟုတ်ကဲ့ဟုတ်ကဲ့ရှင်ဟုတ်ကဲ့ကျေးဇူးပါနာနတ္တတင်ညာဆိုနာနတ္တတင်ညာဆိုတော့အမှုမျိုးတော့တင်ညာဆိုရင်47ပဲရေးရအောင်နော်ဟာဟုတ်ကဲ့အဲ့ဒါဆိုရင်44ပါရှိအောင်ရေးနိုင်ပြီနော်
ถ้าสรุปเองวิบินปาลีดอกยานานเนตาติญาสุราพลาปาลีปาลีเลยส่วนเดซเลวาชีเรลูซี่ถ้าส่วนจะมาอสานี่เปลี่ยนเปียวอย่างคนนี้ก็บลาชีเลยรูปติญาปนปาชีเลยรูปติญาปาบาสง่าเย่สง่าเย่โอ้ยปังเลบาวาเสียมเนี่ยเสร็จเลยป่ะว่ะเสี่ยมาเสร็จเลยป่ะจริงๆแล้วมันไม่ป่าวถ้าไม่เนี่ยเนาะคุณมาทุบกองเยทาไปดีดิพี่ล่ะทุบกองเยทาไปดีดิรูปตัญญาส่วนเนี่ยเสร็จเลยดูเองสวยไลน์รูปตัญญาด้วยป่ะเสี่ยมาเออโลอาอย่าง15บาอายุโลอาอาชื่อแล้วสุปฏิกตัญญาก็บะนะป้าชีปฏิกตัญญาก็ปฏิกตัญญาก็10บาว่ะ10บาว่ะ10บาว่ะအခုနာနတ္တတင်ညာက54ပါ54ပါပါဆရာမဟုတ်ပါတယ်တော်လိုက်တာဘယ်နေတာအမောပြေတာတခါပဲအဲ့နာနတ္တတင်ညာ54ပါကိုအမနတိကာရာအမနတိကာရာပုတ်အဖွင့်ဆာမင်းက68ကိုရောက်သွားပြီနော်အမနတိကာရာစိတ်နိုင်မထားခြင်းဆိုတာတဲ့အနာဝုစနာနှလုံးမသွင်းတာပြန်အာတမ္မနာဟာရကောင်းစွာအဖန်ဖန်စိတ်ကိုမဆောင်တာအပြည့်စုံတာမစင်ခြင်းတာအဲ့တော့အဲ့မှာအမဂတိကာရဆိုတာနှလုံးစိတ်နိုင်မထားခြင်းဆိုတာဘာတွေလဲနှလုံးမသွင်းဘူးအဖန်ဖန်စိတ်တို့မဆောင်ဘူးမစင်ခြင်းဘူးအတ္တကိုပဲအမနတိကာရလို့ခေါ်တာဆိုပြီးတော့ပြောထားတယ်အဲ့မှာမှတင်ညာမျိုးမျိုးကိုနှလုံးမသွင်းခြင်းဟူသည်ဆိုတာဟာခုနကနာနတ္တတင်ညာ54ပါးကိုတဲ့အချင်းခတ်သိမ်းမြည်သည့်အခါမျှစိတ်နိုင်မထားခြင်းနှလုံးမသွင်းခြင်းကောင်းစွာအဖန်ဖန်စိတ်တို့မဆောင်ခြင်းမစင်ခြင်းခြင်းဒီကာရတင်ညာမျိုးမျိုးကိုနှလုံးမသွင်းခြင်းဟုခေါ်သည်အခုသူရောက်သွားတာကအရူပရူပကိုတော့ကြော်သွားပြီလေဟုတ်တယ်မလားအရူပဘုံကရောက်နေပြီရောက်နေပြီဆိုတော့အခုရှိနေတဲ့နာနတ္တတင်ညာဆိုတဲ့ဟာအဲအခုလိုမျိုးကျမတို့ဒီလိုမျိုးဆိုလို့ရှိရင်ဘာကိုမြင်လို့လိုချင်တာတို့ဘာကိုမြင်လို့ဒေါသထွက်တာတို့ဒါမျိုးတွေနှလုံးဘလို့မှမသွင်းတော့အဲ့ဒါမျိုးကိုနော်နာနတ္တတင်ညာနဲ့အမနတိကာရလို့ခေါ်တယ်တဲ့နော်နောက်တစ်ခါနာနတ္တတင်ညာနဲ့အမနတိကာရဟူ၍ခေါ်တော်မူခြင်းအကြောင်းတဲ့ဒါလေးကိုကျွန်မနောက်တစ်ပတ်မှအိမ်မှာဖြစ်မယ်ဒါကနည်းနည်းလေးအရန်ပြောရမှာလေနာနတ္တတင်ညာထို့သောမဟုတ်ပေဆိုအဲ့လိုမျိုးတော်တော်များများပြောရမှာဟုတ်လို့အခုဒီနေ့ကဒီမှာလည်းကျွန်မရက်ထားတယ်ဒါနော်တင်ညာမျိုးမျိုးကိုနှလုံးမသွင်းခြင်းဆိုတဲ့နေရာလေးမှာကြက်ထားမယ်နော်ရက်ထားတဲ့အခါကျတော့အခုဒီနေ့တင်တာဘယ်လောက်ထိမှတ်မိလဲလို့ကြည့်ကြည့်ရအောင်စာမေးတော့မယ်စာမေးတော့မယ်ဆိုလို့ရှိရင်အခုကပထမစလာကတည်းကဘာလဲရူပတင်ညာရူပတင်ညာဆိုတာဘာလဲလို့အရင်သိရမယ်ရူပတင်ညာဆိုတာဘာလဲရူပဇံမှာရှိနေတဲ့ဒီ15ပါးပေါ့15ပါးမှာရှိနေတဲ့တင်ညာအကုန်လုံးမှာတင်ညာရှိမှာပဲလေတင်ညာဆိုတာတပ္ပစိတ်တရမှာပါတယ်မဟုတ်လားเนาะခတ်သိမ်းသောတပ္ပသောရူပတင်ညာနဲ့တမတိတ်ကမာတမတိတ်ကမာကိုအရင်သိအောင်လို့တမတိတ်ကမာပါလဲလွန်မြောက်တာခတ်သိမ်းသောဆိုတဲ့အတွက်ကြောင့်မို့လို့ဒီရူပတင်ညာဆိုတဲ့15ပါးနဲ့6ပါးနဲ့မှာဒါတစ်ခုမှမကြံရစ်ခဲ့ဘူးလို့ပြောတာအကျွင်းမဲ့အလုံးစုံအကုန်လုံးတပ္ပတော်ရူပတင်ညာနဲ့နေကိုတမတိတ်ကမှာကြော်လွန်ရမယ်တခູ່မှကြံခဲ့လို့မရဘူးကိုးပါးထဲမှာတစ်ပါးလောက်ကြံခဲ့မယ်တို့ငါးပါးထဲမှာတခູ່လောက်ကြံခဲ့မယ်တို့အဲ့လိုမျိုးကြံခဲ့လို့မရဘူးလို့ပြောတာတပ္ပတော်ဆိုတဲ့အတိတ်ပဲอ่ะเนาะရူပတင်ညာနဲ့တမတိတ်ကမှာရူပတင်ညာဟာဘာလဲနှစ်မျိုးခွဲမယ်တင်ညာကတော့တင်ညာပဲရူပမှာနှစ်မျိုးခွဲမယ်ဘာနဲ့ဘာလဲဆိုရူပဝဆရဇန်နဲ့ထိုဇန်ရဲ့အာယုံနှစ်မျိုးခွဲလိုက်ခွဲပြီးအဲ့နှစ်ခုလုံးကိုပဲရူပတင်ညာလို့ခေါ်တယ်။အဲ့ဒီရူပတင်ညာကိုတမတိတ်ကမှကြော်လွန်နေစွာပါလေ။ဝိရံကဆက်စုပ်တာညီရောတာချုပ်စီ။ကျမတို့လူတယောက်ကိုမကြည့်ချင်တော့ဘူး။ဆိုလို့ရှိရင်ညီငွေတယ်မကြည့်ချင်တော့ဘူးဆိုလို့ရှိရင်သူ့အပေါ်မှာဆက်စုပ်ရမယ်။အခုလဲကျတော့ဒီဝန်ထဲကနေဝိတက်ပထမဆန်းနေဒုတိယဆန်းကိုတက်တော့မယ်။
ตัดออกมั้ยဆိုလို့ရှင်วิตက်ကိုဖြုတ်ออกมั้ยမလားวิตက်ကိုအပြစ်မြင်တယ်လေวิตက်ဆိုတာဟာအရင်တုံလုတ်တာဇန်အင်္ကာအရင်တိတ်တန်းတန်းတာဒါကြောင့်သူ့ရဲ့အပြစ်ကိုမြင်တယ်မလားဆန်းဆုပ်တယ်ဒီဇန်အင်္ကာကိုဆတ်ဆုပ်တယ်ဆိုပြီးတော့ကွာကြုံခဲ့တာအဲ့ဒီလိုပဲအခုလဲရူပတင်ညာဏကိုသမတိတ်ကမှာကြော်သွားတာเนาะကြော်လွန်သွားတာဆိုတာတစ်ချက်နောက်တစ်ခါနောက်တင်ညာတစ်ခုဘာတင်ညာလဲဆိုလို့ရှင်ပဋိကတင်ညာပဋိကတင်ညာဆိုတော့ရိုးရိုးရှင်းရှင်းတော့ဒွေတဆယ်ဒွေတဆယ်ဟာပဋိကတင်ညာပဲအဲ့ပဋိကတင်ညာတို့ကိုဘာလုပ်လိုက်ရလဲချုပ်လိုက်ရချုပ်တယ်ဆိုတာဟာရူပဝဆရပထမဆုံးမှာလည်းပဲပဋိကတင်ညာဆိုတာချုပ်နေတယ်ဒါပေမဲ့အခုအရူပကိုရောက်လာတဲ့ချုပ်ပုံချုပ်နေခြင်းမတူဘူးရူပမှာချုပ်တာကဘာလို့ချုပ်တာလဲဆိုလို့ရှိရင်ပယ်ထားလို့ချုပ်တာမဟုတ်ဘူးဟုတ်တယ်မလားဘာဖြစ်လို့ပယ်ထားလို့ချုပ်တာမဟုတ်ဘူးလဲဆိုလို့ရှင်ရူပဇံဆိုကြတဲ့ရုပ်ကိုဆက်ဆုပ်နေတာမဟုတ်ဘူးလေအရူပဇံရောက်တော့မှသာရုပ်ကိုဆက်ဆုပ်တာဒါကြောင့်မို့လို့ပဋိကတင်ညာတို့အာကာဇံ၌မရှိခြင်းမှာပယ်ထားခြင်းတောင်ဖြစ်သည်ဆိုပြီးအာကာဇံဆိုတာရုပ်ကိုဆက်ဆုပ်တဲ့အတွက်ကြောင့်ရုပ်ကိုဖယ်ပြီးတော့မှအာကာအရိယဝင်ကိုတက်တာဟုတ်အရူပဘုံကိုတက်ရတာဟုတ်အဲဒါမျိုးလေးသိတာရင်နံပါတ်1လည်းရသွားပြီနံပါတ်3အမျိုးမျိုးသောအာယုန်၌ဖြစ်သောတင်ညာဆိုတော့နာနတ္တတင်ညာတင်ညာ၃မျိုးနောကျိနေအောင်သိရမယ်နော်ရူပတင်ညာဆိုရင်ဘာလောက်ရတာလဲလွန်မြောက်ရတာပါဠိလိုပြောသမတိတ်ကမှာပဋိကတင်ညာဆိုရင်ဒွေတဆယ်ဘာလောက်ရတာလဲအဋ္ဌင်ကမှာချုပ်ရတာပဋိကတင်ညာကိုချုပ်ရတာနောက်တစ်မျိုးနာနတ္တတင်ညာနာနတ္တတင်ညာဆိုတာအမျိုးမျိုးအမနတိကပါနှလုံးမသွင်းရတာနော်အဲ့ဒီ၃မျိုးကိုတေချာတိထားမှကျမတို့ကနောက်ဇန်နေတက်တဲ့အခါမှာသူကအရန်လွယ်သွားတာဒီနေရာမှာပင်ပန်းတယ်ဒါပေမဲ့အဲဝိညာဉ်နှင်းစာရောက်လဲရောက်တော့သူကတခုပဲပြောတော့မယ်သမတိတ်ကမာလို့ပြောလိုက်ရင်ကျမတို့ကတိနေပြီဩသမတိတ်ကမာဆိုတာလွတ်မြောက်ခြင်းကြောင့်ဆိုအဲအဲ့လိုမျိုးလေးကျွမ်းသွားပြီနော်အဲ့တော့ခနည်းဆိုရင်ရူပတင်ညာဆိုရင်ဘယ်နှပါရှိလဲဆိုတာသိရမယ်15ပါးနဲ့9ပါးနစနဲ့၄ပါးရှိမယ်နောက်တစ်ခါပဋိကတင်ညာဆိုဘယ်နှပါးရှိလဲသိရမယ်၁၀ပါးရှိမယ်၁၀ပါးရှိရမယ်တွေ့တစ်စင်နာနတ်တင်ညာဆိုဘယ်နှပါးရှိမလဲ၄၄ပါးရှိမယ်၄ပါး၄၄ရှိမယ်ဟုတ်ပြီအဲ့ဒါဘာတွေလဲဆိုကာမစိတ်54နဲ့ကလွယ်လွယ်ကူကူပဲတွေ့တစ်စင်ကိုနှုတ်လိုက်ကြံတဲ့၄၄ပါးဟာဒါကဘာတင်ညာလဲဆိုလို့ရှင်နာနတ်တင်ညာအဲ့ဒါဆိုလို့ရှင်ဒီစာလေးကအရန်မခတ်တော့နော်အခုအနေဖြစ်ထားတဲ့ share ထားတဲ့ဟာလေးကိုလည်းပဲပြန်ပြီးတော့မှဖတ်ကြည့်အောင်နော်ဖတ်ကြည့်လိုက်ရင်ခုနကပြောထားတဲ့စကားလုံးတွေနဲ့ပြန်တိုက်ကြည့်လိုက်ရင်အော်အရင်လွယ်သွားလိမ့်နော်အခုဒီနေ့လည်းပဲကျွန်မပြီးသွားရင်ဆက်နေတာနှစ်မျက်နှာ share ပေးအောင်မယ်နော်ဟုတ်ကဲ့ပါအခုတတိအစဉ်ပြေသေးတယ်မလားဟင်အရင်ခတ်နေပြီလားဟင်ပြီးပါတယ်ဆရာမဟုတ်ကဲ့ပါကျေးဇူးပြပါတော့စူးစားပြီးတော့လဲကျမလဲပြေးတယ်ဘယ်လိုလဲဆိုတော့ဒီအပိုင်းကနည်းနည်းလေးနားလေရခတ်တယ်ဒီတိုင်းစာဖတ်ကြည့်မရဘူးတကယ်နားမလဲဦးစာဖတ်ကြည့်သိလားညာအခုဒီဟာလေးမျိုးလေးကြမှာနော်ဆိုရင်ဖျားရှိခိုးရအောင်နော်ဘုရားကုနာအနန္တဓမ္မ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 ကုနာနာဒူနာဒူနာဒူအားလုံးကြားကြားတယ်မဟုတ်ညညညညဘာလို့လဲနာဒူနာဒူနာဒူအမမေဆွေအခုလို့ဒီသုတိမဲ့ဒေသနာတော်ကြီးကိုနာဒူသင်ကြားကြရအောင်ဆောင်းကြည့်တော့အကြောင်းထောက်ပြန်ဖြစ်ပါစေ
ยามาเปียสุเนสีดีบาสียามาเลสีจาราดียามาเลสียามาเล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 ยามาเดี๋ยวติมาเลยสามารถใช่ไหมเจ้าวังเจ้าวังกระดาษขับมาเนาะกระดาษขับมาเนาะเชื่อไล่เลยเนาะเชื่อไล่เลยเนาะ